င်္ဂလာပါခင်ဗျာ The Bravest Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်ပြောရမယ့်ကိစ္စကတော့ကျွန်တော်ရဲ့ The statement ကအခုကျွန်တော်လက်ထက်ဒီနေ့ညနေဆိုတော့ရောက်ပါပြီဘာပြောကျွန်တော်ရန်ကုန်မှာနေရလူတွေကမနက်ပိုင်းရပြီညနေပိုင်းဆိုရင်ကျွန်တော်တို့နေပြည်တော်အုပ်စုတွေကရပြီပေါ့နော်ဆိုတော့ statement ရဲ့ဒီတစ်ပတ် cover story လေးတွေကြည့်လိုက်ပါဘာလဲ issue ပဲ issue တွေတင်ထားလဲဆိုတော့လေးလာလို့ရအောင်လို့ပါဥပမာပြ cover story မှာဆိုရင်ဒီဘက်တောင်ဆုံးမှာဆိုရင်လောင်စာစီအခွန် ਨੇ ပတ်သက်ပြီးတော့ KIA ကတနည်း9လပေါ့နော်9လလုပ်ငန်းစဉ်အတွင်းမှာကျပ်ဘီလီယံ100လောက်သူကရနေတဲ့ဟာလေးဒါလေးကိုကျွန်တော်တို့ရေးသားထားပါတယ်ဒါဆိုရင်လဲ KIA အဲ့လိုရနေတဲ့ကိစ္စကိုတော်တော်များကသိမရေးကြဘူးမီဒီယာတွေသိမရေးကြဘူးပြကျွန်တော်တို့ကတော့နည်းနည်းလေးစွန့်စားပြီးရေးရတာပေါ့နော်ဘာလို့ဆို KIA ရဲ့ network ကျဲတယ်ဆိုကြပါစို့ KIA ကကချင်ပြည်နယ်ဒီဖားကတ်ကွင်ထဲမှာကြောက်တူးဖို့လာတဲ့ကြောက်တူးတဲ့ဆက်တွေကိုခဏထားပါဦးနော်စီဘိုးတွင်းလာတဲ့စီတွေစီတွေပေါ်မှာပဲကောက်တာစီဘိုးမှာသူကတွင်းလာတဲ့ဒီပုံကောတွင်းလာတဲ့စီကိုနှစ်မျိုးကောက်တယ်အသုံးပြုကရဲ့အတွင်းလာတဲ့တင်သွင်းကရဲ့နှစ်မျိုးပေါ့နော်အခွန်ကောက်တယ်အဲ့နှစ်မျိုးကောက်တဲ့ဟာကရတဲ့ပတ်စံအဲ့ပတ်စံက9လအတွင်းမှာကျပ်ဘီလီယံ900လောက်ဘီလီယံ100လောက်ရတယ်ဆိုတာနော်နော်ပတ်စံပေါ်လာမှုဘုဂျမကြီးအလူခဏတောင်ခင်ဗျာနှစ်ခေါက်အလူခဏတောင်ဘီလီယံ50လောက်ရတာဟိုက9လအတွင်းမှာဘီလီယံ100လောက်ရတယ်တွက်ကြည့်ဆိုတော့အဲ့လောက်များတဲ့ပမာဏကို KIA ကရတယ်လို့ကြားတယ်ဒါတောင်တို့ကရခင်စင်းတို့နဲ့ကျွန်တော်တွက်ပြီးတော့ရခင်စင်းတို့မှာပါလဲဆိုတော့ဓာတ်စီတပ်ပေပါကို3000လောက်နဲ့တို့ကောက်တာကိုတွက်ပြီးတော့ကျွန်တော်ကအချမ်းင်းတွက်ပြီးတော့ပြောတာဒါတပ်ပေပါကို3000လောက်နဲ့ကောက်တယ်ဒါပေမဲ့ပေပါတစ်နှစ်ကိုတသန်းပတ်ချာလောက်သုံးတယ်ဆိုတော့အဲ့မှာဘီလီယံဟို30ဘီလီယံလောက်ရပါတယ်သဘောရှိတယ်။ပေပါ3သန်းလောက်သွင်းတယ်။ပေပါအလုံး3သန်းလောက်sorry ပေပါအလုံး3သန်းလောက်သွင်းတယ်။ဆိုတော့ပေပါကို3000နဲ့တွဲ3သန်းဟိုဘီလီယံ30ဘီလီယံလို့ခေါ်တယ်။အဲ့လောက်ပမာဏတို့ရတယ်။အဲ့ဒါအခွန်တစ်မျိုးတည်းပဲ။နောက်ထပ်ဒီအသုံးပြုကဆိုတော့ကောက်တာ။အဲ့ဒါကလည်း2000ခွဲလောက်ကောက်တယ်ဆိုတော့ဘီလီယံခုနက25ဘီလီယံဆိုတော့အမှ55ဘီလီယံလောက်ကြွားသွားပြီ။နှစ်မျိုးတည်းပဲ။နောက်ထပ်ပါရသေးလေဆိုတော့နောက်တော့ပါရဆိုတော့ပါရဆိုတော့ engine wire တို့ခုနကဒီကျွန်တော်တို့ဘာခေါ်လဲ brake seal တို့ဘာစီညာစီပေါ့ဗျာအဲ့လိုစီရှိတယ်ကျွန်တော်လောင်စာစီဆိုတဲ့နေရာမှာကျွန်တော်က diesel engine wire နှမျိုးတဲ့ diesel wire တွေပြောတာ diesel တစ်ခုနဲ့ပြောတာပေါ့ engine wire တို့ဘာလို့ညာဆိုဟို fuel နဲ့ပတ်သက်တဲ့စီရှိတယ်ဒီ bulldozer ကြီးလေပတ်ဖို့တဲ့စီတို့ကြီးအဲ့စီတွေကောက်တာလည်းရှိသေးတယ်အဲ့စီတွေကောက်တာအကုန်ပေါင်းလိုက်ရင်ဘီလီယံ100နီးပါးတို့ရတယ်အနည်းဆုံးဘီလီယံ100နီးပါးတို့ရတယ်လို့သိရတယ်ဒါပေမဲ့အဲ့လောက်ရတာကိုယာမန်ဘာတို့မှလည်းသိချင်မသိဘူးအဲ့တော့ကျွန်တော်တို့ကလည်းအဲ့ဒါကိုရသလောက်ဖော်ထုတ်တာပေါ့နော်ဒါမှမဟုတ်ဒါကလည်းနေပြည်တော်ရှိတဲ့တကယ်သတင်းရင်းမြစ်တွေကိုအခြေခံပြီးတော့နေပြည်တော်ရှိတဲ့ဘယ်လိုခေါ်မလဲ citizen journalist တွေကိုအသုံးချပြီးတော့သူတို့ရဲ့ဒီပါခေါ်လို့သူတို့လည်းသူတို့ဘဝတွေရင်းပြီးတော့ကျွန်တော်တို့ဒီအချက်လက်တွေကိုရအောင်ပေးရတာပေါ့ဘဝနဲ့ရင်းပေးရတာအဲ့ဒီအချက်လက်ကိုကျွန်တော်တို့ကရေးထားတာအဲ့ဒါကြောင့်ဒီလိုသတင်းမျိုးတွေဆိုတာနိုင်ငံတော်အနေနဲ့တည်တည်ရှိရှိလေးလေ့လာသုံးသပ်ဖို့သင့်တယ်ကျွန်တော်တို့ရေးထားတဲ့ billion 100လောက်ရတယ်ဆိုတာကို KIA အဲ့လောက်ရတယ်ဆိုတာကိုအစိုးရအနေနဲ့လေးလာဆုံးသားဖော်ထုတ်တင်တယ်ကျွန်တော်တို့ကတလောက်ပဲဖော်ထုတ်လို့ရမယ်သေးသေးကတော့သူတို့ပဲလောက်အောင်ဆိုတော့ဒါလောင်စာစီတစ်မျိုးပဲရှိသေးတာဒီဘာခေါ်လဲဆိုတော့ဟိုရေမစိကြောက်တမတူးချင်းစီရတွေကောက်တဲ့အခွန်ရှိသေးတယ်အခွန်အားတော့နှစ်မျိုးလောက်ရှိတယ်နှစ်မျိုးသုံးမျိုးရှိတယ်နောက်တစ်ခါဘူဒိုသားတွေပေါ်မှာကောက်တဲ့အခွန်ကနှစ်မျိုးလောက်ရှိသေးတယ်အဲ့တော့အဲ့ဒီအထွေထွေသူတို့ရဲ့ဝင်ငွေက KIA ရဲ့တနည်းဒီ9လသာပေါ့နော်ကျောက်တူရဲ့9လသာတွေမှာ KIA ရတဲ့ဝင်ငွေကဘီလီယံကို3-400မကရအဲ့တော့ဘီလီယံ300မကရတဲ့ပတ်စံတွေကစစ်တိုက်ဖို့အတွက်စစ်တပ်ကိုစစ်ခံတိုက်ဖို့အတွက်ကသူတို့ကအစင်းသင်းဖြစ်စီတယ်။ဒါတက်မတော်အနေနဲ့နည်းနည်းစဉ်းစားမယ်ကိစ္စ။နောက်တစ်ခုကဒီလောင်စာစီသွင်းတဲ့ကိစ္စမှာပဲတက်မတော်ဒီမပခါလို့ခေါ်မြောက်ပိုင်းနဲ့စစ်ထဏာချုပ်လို့ခေါ်မလားဒီကချင်ပြည်နယ်တစ်ခုလုံးကိုင်ထားတဲ့စစ်ထဏာချုပ်ကစစ်တိုင်းမှုနဲ့တိုင်းမှာရှိတဲ့တာဝန်ရှိအစင်ကဲအရာရှိတွေရဲ့ရိုးသားမှုကိုလည်းမေးခွန်းထုတ်စရာတွေဖြစ်လာတယ်။ကျွန်တော်တို့လက်စားတယ်လို့မပြောပါဘူး။အဂရိလိုက်တယ်လို့မပြောပါဘူး။တို့ရဲ့ရိုးသားမှုကိုမေးခွန်းထုတ်စရာဖြစ်လာတယ်။ဒါလောက်ပဲကျွန်တော်ပြောပါမယ်။အဲ့ဒါလေးကကျွန်တော်တို့ဒါလေးကိုဖော်ပြထားတယ်အဲ့တော့အပတ်စဉ်လဲဒီကိစ္စနဲ့ဘာကန်ကြောက်တူးရရာသည်စပြီဆိုတော့အပတ်စဉ်လဲကျွန်တော်တို့နေနဲ့စုံစမ်းရမိတဲ့လောက် data လေးကိုကျွန်တော်ရေးပါမယ်နော်ဒီ data ကတော့ဒါ C ကိစ္စပဲရေးတာပြီးရင်တော့မကြောက်ကြမှာဘူဒိုစာကိစ္စတွေတူးချင်းကောက်တဲ့ကိစ္စတွေကြောက်ပေါ်ရတဲ့ကိစ္စတွေကြောက်ပေါ်မှာကောက်တဲ့ကိစ္စတွေစဒီအောက်ခွန်ကဏ္ဍနဲ့ပတ်သက်ပြီး၄မျိုးလောက်တို့ယူနေတဲ့ခေါင်းစဉ်၄မျိုးထက်မကတို့ယူနေတဲ့ပတ်စံတွေကိုကျွန်တော်တို့ဒါဆက်လက်ရေးသားဖို့ရှိပါတယ်ဒါကြောင့်ဒါလေးကိုဖတ်ကြည့်ပါအသေးသေးဖတ်ကြည့်ပါဒါကြောင့်တချို့ဟာတွေကျွန်တော်နှုတ်နဲ့ပြောဖို့ခက်တယ်လို့ကျွန်တော်ပြောချင်တာဒီစာနဲ့ပေးနေကြတော့ record ဖြစ်သွားတဲ့အတွက်ကျွန်တော်ပြောစရာမလိုဘူး record ခင်ဗျားတို့ကလည်းအဲ့ record ကိုဖတ်လို့ရတယ်ဒါကြောင့် web ဖတ်ပါလို့ကျွန်တော်ကတိုက်တွန်းတာပြီးတော့ကျွန်တော်တို့အားပေးတယ်အားပေးတယ်တကယ်အားပေးတဲ့သူမှန်တယ်ဆိုရင်
ဒါမျိုးတွေကိုဝယ်ဖတ်ပြီးအားပေးပါတချို့ကပြောတယ်အာကိုကျော်မင်းခမရဥတန်ကိုကျွန်တော်ကကြည်တာအာကျွန်တော်ကအရင်အားပေးတာနော်လို့တချို့ကပြောတယ်ပြီးခဲ့တဲ့ဂျပန်ရဲ့တွေ့ရလူတော်ပြောတယ်အာကျွန်တော်တို့ကလည်းကိုကျော်မင်းဥတန်အားပေးတာလေကျွန်တော်ကကိုကျော်မင်းဥတန်အားပေးတယ်ဒါမျက်လုံးတွေမှာပေါ်တယ်ဗျာမျက်လုံးတွေမှာပေါ်တယ်တို့ကကျွန်တော်အဲ့လိုပြောနေမြေတို့မျက်လုံးတွေမှာပေါ်နေတာတို့မသိတာတို့မျက်လုံးတွေမှာပေါ်နေတာကျွန်တော်တို့မျက်လုံးတွေမှာပေါ်နေတာကိုမသိတာတို့ကကျွန်တော်အာကျွန်တော်ဥတန်အားပေးတယ်ဘလို့ကြည့်တယ်ဘာညာပြောပြီးမဲ့တို့မျက်လုံးတွေမှာတို့ကျွန်တော်ကြည့်ပြီးတို့ပြောနေတဲ့အချိန်မှာတို့ရဲ့မျက်လုံးတွေမှာပေါ်နေတယ်တို့ကတကယ်အားပေးတဲ့သူလားတကယ်ထောက်ခံအားပေးသူလားတကယ်ကိုပဲအားပေးသူလားတို့မဟုတ်ဤကြောင်နေလားဆိုတော့ပေါ်တယ်ဤကြောင်နေလားပေါ်တယ်အဲ့တော့ကျွန်တော်သိတာပေါ့ကျွန်တော်လာနှုတ်ဆက်ပြီးစကားပြောမယ်ဆိုရင်ကျွန်တော်တကယ်အားပေးတယ်ဆိုရင်ကျွန်တော်နှခွန်းသုံးခွန်းမမေးဘူးသုံးခွန်းနဲ့ပုံမမေးဘူးအဲ့လူတွေပြန်မေးအားနာလို့ကျွန်တော်အားနာလို့မိတ်ဆက်ပေးတဲ့သူတွေကိုအားနာလို့ကျွန်တော်မမေးတာပြန်မပြောတာသုံးခွန်းလောက်မေးလိုက်အဲ့လူတွေရှူရှက်ပြူပြဲဖြစ်ပြီးတော့ ERORR ဖြစ်ကုန်မှာဆိုလို့ကျွန်တော်ကအဆက်ကွဲမှာဆိုလို့ကျွန်တော်ကပြန်မမေးတာဒါပေမဲ့ကျွန်တော်ကပေါ်တာကိုသိတာပေါ့ကျွန်တော်ကသူတို့လူတွေရဲ့မျက်လုံးတွေသိတယ်ပို့ပို့လည်းပြောလူတွေရဲ့အင်္ဂဝိဇ္ဇာဆိုတဲ့ဘာသာရဲ့ဆိုတာရှိတယ်အင်္ဂဝိဇ္ဇာဘာသာရဲ့အရာပြောမယ်ဆိုရင်ရှင်းရှင်းလေးပေါ်နေတာရှိတယ်ဒါကြောင့်မလို့ကျွန်တော်ကမပြောတာဒါပေမဲ့တကယ်အားပေးတဲ့လူတွေဆိုဒါတွေဒီလိုအားပေးခြင်းအဖြစ်ပဲကျွန်တော်တို့ရှေ့ကိုဆက်လို့ရအောင်ဖန်တီးပေးပါဒါပဲကျွန်တော်ပြောချင်တာနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာဟိုရွှေလောကသားတွေရဲ့ရွှေလောကသားရဲ့သုံးနာတာခကြီးချန်စပြီလို့ကျွန်တော်ရေးတယ်အဲ့ဒါ18ရက်နေ့ကစပြီတချို့ကပေါ့ပေါ့လေးတွေ့တယ်ရွှေလောကသားတွေတချို့တော်တော်ပေါ့ပေါ့လေးတွေ့တယ်ခင်ဗျားတို့ရွှေလုတ်တဲ့လုပ်ငန်းရှင်တွေရွှေနဲ့ပတ်သက်တဲ့ဆိုင်တွေရွှေဆိုင်တွေရက်ွက်ထိတ်မှာပဲဖွင့်ဖွင့်လမ်းမကြီးတွေမှာဖွင့်ဖွင့်ဆိုင်မနဆိုင်မဲ့ဖွင့်ဖွင့်တဆိုင်မဲ့ဖွင့်ဖွင့်အဲ့ရွှေဆိုင်တွေအကုန်လုံးဒီသုံးလာတာခီးချောင်ဖြတ်ရလိမ့်မယ်တကယ်လို့အဲ့ရွှေနဲ့ပတ်သက်ပြီးတော့ဆက်ရှိနေရစပြီးမှတ်ပုံမတင်ဘူးသုံးလာအတွင်းမှာမတင်ဘူးဆိုရင်ရင်ဆိုင်ရမယ့်ပြဿနာကြီးကြီးရှိတယ်ဆိုင်ပိတ်သိမ်းခံရတာဖြစ်နိုင်တယ်ပိုင်ဆိုင်မှုတွေသိမ်းခံရဖြစ်နိုင်တယ်အဲ့လောက်ထိကြီးသွားနိုင်တယ်နော်ကိုမီယိုဖလာလုတ်လာတဲ့ကိစ္စတွေကကိုနေထိုင်နေဘောပြတ်သွားနိုင်တယ်ဒါကြောင့်ရှိတေချာလုတ်ပါစနစ်တကျလုတ်ပါဒါတွေကအကောင်လုံးစင်းပြေကဘယ်ရစားလဲဆိုတော့ရွှေလောကသားတွေသုံးလာတဲ့ခီးချမ်းကိုသုံးသက်ရစားတယ်ရှိပါတယ်ဒါတွေကဖတ်ကြည့်တွေ့ပါလိမ့်မယ်အဲ့ဒါမနေ့ဖန်ဆိုရင်အဲခင်ဗျားတို့တချို့နေမှာဝယ်ဖတ်လို့ရပါပြီတချို့နေရာတွေတချို့မြို့တွေမှာဝယ်ဖတ်လို့ရပါပြီနော်ဆိုတော့အဲ့ဒါလေးပြောတာပါနောက်တစ်ခုကကျွန်တော်နဲ့ဒီမိတ်ဆွေတွေရဲ့အတိုင်းပြူပြူတိုင်းကျိုးပြူပြူအလို့သဘောဆွေးနွေးခန်းဆိုတာလည်းကျွန်တော်တို့လုပ်ထားပါတယ်ဒါကဘာလဲဆိုတော့ကျွန်တော်နဲ့အတူအလွတ်သဘောကျွန်တော်တို့အလွတ်သဘောဒီလိုစကားပြောကြရရှိတယ်အလွတ်ကျွန်တော်စကားပြောတဲ့ခါမှာကျွန်တော်တို့ကျွန်တော်အမြင်သူ့အမြင်အပြန်အလှန်ပြောကြရဆွေးနွေးကြတယ်ပြောအင်တာဗျူးမဟုတ်ဘူးအလွတ်တွေဆွေးနွေးတာအလွတ်ဆိုအဲ့ဒီမှာဆွေးနွေးသွားတဲ့အထက်မှာစိတ်ဝင်စားဖို့ကောင်းတဲ့ data တွေအနာဂတ် future plan တွေဖြစ်နိုင်တဲ့အခင်းကျင်းတွေဖြစ်နေတဲ့အခင်းကျင်းတွေဖြစ်လာလက်ထံသောအခင်းကျင်းတွေကိုကျွန်တော်တို့ကသုံးသပ်ထားကြတယ်ပြောရရင်တော့ရုပ်သံနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကဒီ panel discussion ပုံစံလုပ်တာမျိုးတွေ debate လုပ်တာမျိုးတွေဒါမျိုးတွေပုံစံကောင်းစင်နဲ့မတူတဲ့အဲ့ပုံစံမျိုးခက်ဆင်ဆင်တူတဲ့ဆွေးနွေးကအပိုင်း1စပြီးပြီးအပိုင်း2 3 4အဲ့လောက်ထိကျွန်တော်တို့ဆက်လိုက်ဆွဲသွားဖို့ဖြစ်ထားတယ်ဒါရင်နောက်တစ်ခါ n နဲ့ပတ်သက်ပြီး n မှာတိုက်ပွဲဝင်နေတဲ့မြေပြင်မှာဖြစ်နေတဲ့ရင်ဆိုင်ရဲ့ပြဿနာတွေကိုကျွန်တော်ရေးထားတယ်အဲ့ဒီမှာအရေးကြီးဆုံးကျွန်တော်တို့မသိတဲ့ကိစ္စတခုပြောပြမယ်ကြောက်ဖြူကူမင်းပိုက်လိုင်းရဲ့ viewer မြောက်တန်ကြီးအကြောင်းဒါလည်းကျွန်တော်တို့သုံးသပ်ထားပါတယ် viewer မြောက်တန်ကြီးကျွန်တော်တို့တော်တော်များများကကြောက်ဖြူကူမင်းပိုက်လိုင်းကကျွန်တော်တို့ကမြန်မာနေပြီးတော့အပေါ်နေပြီးတော့အပေါ်စီးရနေပြီး upper hand ပေါ့ရပြီလို့ကျွန်တော်တို့ထင်ထားတာတေယုတ်ပြည်မှာရှိတဲ့တေယုတ်ပြည်မှာရှိတဲ့တက္ကသိုလ်တွေမှာပညာပမောက္ခတွေတက္ကသိုလ်ပမောက္ခတွေတင်နေတဲ့သူ့ကျောင်းသားတေယုတ်ကျောင်းသားတွေကိုတင်နေတဲ့စာထဲမှာတင်နေတဲ့ဒီ discussion တွေထဲမှာထည့်ပြောတဲ့စကားအရဆိုရင်ကြောက်ဖြူကွန်မင်းပိုက်လိုင်းကတကယ်မဟာပြောဖို့တန်ဖို့ကကျွန်တော်တို့သိထားရတဲ့ပြောင်းပြန်နေဖြစ်နေတယ်အဲ့ဒါကိုကျွန်တော်ဒီမှာပြောထားတယ်အဲ့တော့မင်းဘလို့သိလဲမင်းဘလို့သိလဲတော့မမေးပါနဲ့ဘာလို့ဆိုတော့အဲ့တေယုတ်ဒီနေမှာတရုတ်ပြည်တွေကတက္ကသိုလ်တချို့မှာကျောင်းတက်နေတဲ့ကျောင်းသားတွေရဲ့ကျောင်းသားအချို့ကကျွန်တော်တို့ရဲ့ source တွေဖြစ်တယ်ပြီးတော့ပညာရှင်တွေကကျွန်တော်တို့ရဲ့ source တွေဖြစ်တယ်သူတို့ကိုယ်တိုင်ကနားထောင်ပြီးတော့သူတို့ကိုယ်တိုင်အားအသင့်ပြီးတော့သူတို့ကိုယ်တိုင်အန်အောသွားတယ် shock ဖြစ်သွားတဲ့အထိဖြစ်သွားတဲ့အခါကျွန်တော်တို့နှုတ်အားဖြင့်ပြောပြတယ်အကြံဉာဏ်ပြောပြတယ်ဒါပေမဲ့မြည်သူမြွာပြီး follow မရဘူးပြောပြတဲ့အခါမှာကျွန်တော်ကသိသွားတယ်အဲ့တော့သူတို့ကအထောက်ထားရည်ပြောတယ်သူတို့မျောသူတို့သိထားတာကတမျိုးသူတို့နားလည်တာတမျိုးတရုတ်ကမြန်မာနဲ့ကြောက်ဖြူကွန်မင်းပိုက်လိုင်းကိုသူတို့တရုတ်ကစဉ်းစားပုံကတမျိုးသူတို့စဉ်းစားပုံကတမျိုးကျွန်တော်မြန်မာနဲ့နားလည်တာတမျိုးဖြစ်နေတယ်တဲ့ဆိုအဲ့ဒါဘာလဲသိချင်လို့ဖတ်ကြည့်ပါဒီမှာကျွန်တော်ဖော်ပြတာပါဒါကြောင့်တချို့ကိစ္စတွေကကျွန်တော်နှုတ်နဲ့ပြောလို့မရတဲ့ကိစ္စတွေမှုလို့စာနဲ့ကျွန်တော် record လုပ်ဖို့ကြိုးစားတယ်မှတ်တမ်းတင်ဖို့ကြိုးစားပါတယ်ကျွန်တော်နှုတ်နဲ့ပြောနေတဲ့အကောင်လုံးကမှတ်တမ်းနေအဖြစ်နဲ့ပြောရင်ရုပ်တန်တွေကအချိန်ကြီးပျောက်သွားနိုင်တယ်ပျောက်သွားနိုင်တယ်စာကတော့ကျွန်တော်ဖျောက်လို့ပျောက်လို့မပျောက်ဘူးကျွန်တော်ရေးပြီးသားကျွန်တော်ဖျောက်တော့ဘူးဘယ်သူမှပျောက်လို့မရဘူးဆိုတော့နိုင်ငံပိုင်စာကြည့်တယ်မှာတရားဝင်ဝင်သွားပြီမှတ်တမ်း record ဝင်သွားတာနိုင်ငံပိုင်စာကြည့်တယ်မှာတရားဝင် record ဝင်သွားတာမှုလို့ဒါကြောင့်ကျွန်တော်ဒါကိုဖတ်စီချင်တာအချိန်တစ်ခါမှာခင်ဗျားတို့ဒုတိယနဲ့စကားပြောတဲ့ခါမှာခင်ဗျားတို့လုံလောက်တဲ့ knowledge သတင်းချက်လက် information တွေခိုင်ခိုင်မာပြောနိုင်ဖို့တဲ့ဒီလိုစာပေတွေကအရေးကြီးပါတယ်။အဲဒါကြောင့်ကျွန်တော်အရေးကြီးလို့ဒါကိုပြောပြတာပါ။ဒါကြောင့်ဒါလေးဖတ်ကြည့်ပါလို့ကျွန်တော်ပြောတာပါ။အဲ့တော့ကျွန်တော်ရဲ့ဒီ channel ကိုကြောင်ညာနေရလို့ခင်ဗျားတို့ထင်လို့ရပါတယ်။ကျွန်တော်ကြောင်ညာနေရရင်အကြောင်းရင်းနောက်ကမြုပ်နေတဲ့ဇာတ်လမ်းတွေအများကြီးရှိပါတယ်။တချို့ကိစ္စတွေကကျွန်တော်ဒီလိုပြောလို့မရတဲ့ဟာရှိပါတယ်။ဒါကြောင့်ဒီလိုပြောတာပါ။ဒီလိုနဲ့ပြောတာပါ။ပြီးတော့ဒါကိုဖတ်ချင်းအပြင်ခင်ဗျားတို့ကိုယ်တိုင်ရမယ့် information တွေက
ခင်ဗျားတို့ရဲ့ဒီသင်ကင်းတွေပေါ့အတွေးခေါ်တွေမှာရမယ့်ဟာတွေရကျွန်တော်ပြောနေရတဲ့မတူတဲ့အတွေးခေါ်တွေခင်ဗျားတို့ထပ်ရလိမ့်မယ်အဲ့တော့ကျွန်တော်ကအာမခံတဲ့အနေနဲ့ဖတ်ကြည့်ပါလို့ကျွန်တော်တိုက်တွန်းတာပါကျွန်တော်တဲ့ဂျာနယ်ရောင်းစားပြီးချမ်းသာဖို့ကြီးမင်းတာမဟုတ်ပါဘူးဂျာနယ်ရောင်းစားပြီးချမ်းသာဖို့ဆိုတာဒီခေတ်မှာမဖြစ်နိုင်ဘူးဒါပေမဲ့ဂျာနယ်ရောင်းပြီးတော့ဂျာနယ်တွေကနေပြီးတော့ဖော်ပြထားတဲ့ပုံနှိပ်ဖော်ပြမှုကနေပြီးတော့ကျွန်တော်လူတွေကိုပေးချင်တဲ့ message တွေကိုကျွန်တော်ပေးလို့ရတာလေးတွေပညာသားတွေပါပေးလို့ရတာလေးတဲပေးလို့များတော့ white ပေးလို့ရတာလေးဒါတွေကိုကျွန်တော်ပေးချင်တာကြောင့်ပြောတာပါကျွန်တော်တို့ပုံလဲမယ်ကျွန်တော်တို့ဘဝတော့ကျွန်တော်တို့ကအရေးမကြီးပါဘူးဒီလူတွေကိုပေးချင်တဲ့ message တွေရောက်သွားဖို့အရေးကြီးတယ်ဘယ်နည်းနဲ့ရောက်ပါဒီသဘောနဲ့ကျွန်တော်ရည်ရွယ်လုပ်နေတာပါအဲ့တော့ဒါကဂျာနယ်ကိစ္စပြောတာအဲ့တော့ရွှေလောကသားတွေအဓိကပြောချင်တာရွှေလောကသားတွေအနေနဲ့သတိထားပါခင်ဗျားတို့ပေါ့နေခင်ဗျားတို့ခံရလိမ့်မယ်နော်ကျွန်တော်စေရနာနဲ့ပြောတာပါခင်ဗျားတို့ပေါ့ရင်ခင်ဗျားတို့ခံရလိမ့်မယ်ဒီနေ့အထိဖြစ်လာတဲ့အခင်းချင်းတွေအကုန်လုံးကအကျိုးနဲ့အကြောင်းနဲ့ရှိတယ်အကျိုးအကြောင်းရှိတယ်ရွှေစည်းနှုံးတွေသာကမောက်ကောင်ဖြစ်မဲ့ကစားတာရင်မဖြစ်ဘူးဆိုရင်ဒီနေ့ကြာဖြစ်မလာဘူးဒီခုဒီလိုတွေဖြစ်လာတဲ့အကြောင်းရင်နောက်ွယ်ဇင်းမြစ်တွေမြုပ်နေတဲ့ဇာတ်လမ်းတွေအများကြီးရှိတယ်ဒါကိုကျွန်တော်တို့ကြာကြာနာကျွန်တော်ချက်လက်တွေဆွတ်ထုတ်ပြီးရေးကြတာပဲဖတ်ကြည့်ပါဒါလေးပဲပြောချင်တယ်ပြောချင်ပါတယ်နော်ဆိုတော့ကျွန်တော်ဒီနေ့အဲ့ဒါပြောပြီးတော့သတင်းကိစ္စတွေနဲ့ဒါဂျာနယ်ကိစ္စကလည်းသတင်းတွေပြောပြနေချင်ညာပြီးသွားရင်နောက်ကျွန်တော်မနေ့ကညပြောတဲ့ဟာရင်နောက်ဆက်တွဲဇာတ်လမ်းပေါ့နော်ပန့်တကူကိစ္စတဆောင်တိုင်းဒီနေ့ညဆိုတခွေးညညတခွေးညညဆိုတော့ကျွန်တော်လည်းမျိုးလုံးနဲ့မှာပြက်လုံးနဲ့ပြေးမျိုးလုံးနဲ့ပြေးမြင်ပြီ2020ရွေးကောက်ပွဲကာလကိုပြေးမြင်ပြီဆိုတော့2020ရွေးကောက်ပွဲကာလကိုပြေးမြင်ပြီတခွေးညညလို့ပြောရင်2020ရွေးကောက်ပွဲကာလကိုပြေးမြင်ပြီဆိုတော့ပြောချင်တာဟို2020ရွေးကောက်ပွဲကာလတခိုးလို့ပြောတာမဟုတ်ပါဘူးကျွန်တော်ပြောချင်တာ2020ရွေးကောက်ပွဲကာလညပိုင်းနေရာတခွေးညညတွေရဲ့ဇာတ်လမ်းတွေကိုပြေးမြင်ပြီလို့ဒါကိုပြောတာတခိုးလို့ပြောတာမဟုတ်ဘူးဆိုတော့ဒီညတခွေးညညခွေးညညဆိုတော့ကိုးကြမယ်ပေါ့နော်ကိုးကြမယ်လှောင်ပြီးတော့ခိုးတာရှိတယ်ပျောက်ပြီးခိုးတာရှိတယ်နောက်ပြီးခိုးတာရှိတယ်အဲဆနောက်ပြီးရွယ်ပြီးရှိပြီးခိုးတာရှိတယ်အစင်လာရခိုးတာရှိတယ်တကယ်ခိုးတာလည်းရှိတယ်မြည်သောပင်ခိုးစေကမှတခိုးကတခိုးပဲနော်တခိုးကတခိုးပဲမြည်သောပင်ပြောစေကမှတခိုးကတခိုးပဲဆိုတာမျိုးပေါ့ဆိုတော့တခွေးညညသည်ကောင်းတာမင်းတကယ်ခိုးတာကြတော့ဘယ်ကောင်းမလဲဗျာနောက်တော့ပြောင်းနေဗျာတငယ်ချင်းရှင်ဆနောက်တာပြောတာမရှိမဲတကယ်ခိုးတာကကြတော့ဘယ်ကောင်းမလဲအခုတခွေးညညတကယ်ခိုးမဲ့ကောင်းနေလဲပေါ်နေတာဟုတ်ရခက်ဆက်ဆက်ကတကယ်ခိုးမဲ့ကောင်းနေပေါ်နေတာဆိုပြီးခဲ့တဲ့ရပိုင်တွေလည်းခိုးတယ်။အိုးရတရလည်းခိုးတယ်။ရခိုင်လည်းခိုးတယ်။2020လည်းခိုးတယ်။အဲ2021မှာလည်းခိုးတာပဲ။2021မှာလည်းခိုးတာပဲ။ခိုးနည်းမျိုးစုံနဲ့ခိုးကြတယ်။တခိုးတွေကြီးပဲတိုင်းကြီးရ။တခိုးတိုင်းကြီးဖြစ်နေတာ။တခိုးကြီးညညနဲ့ဆက်ဆိုင်ပြောတာပါ။တခိုးတိုင်းဖြစ်နေတော့ခိုးကြတော့အကုန်လုံးခိုးကြတော့ကျွန်တော်ကတခိုးကြီးညညလို့ပြောရင်ကျွန်တော်ကကွာဒီညမှာခိုးတာမှမဟုတ်တာ။အဲကဲဆက်ဆက်ခိုးလာတာပဲလို့ပြောရင်စစ်ကစိုးကြအောင်ပဲ။ဆိုတော့တခိုးကြီးညညကျွန်တော်ပြောပါဦး။ကားရိုးလေးနဲ့ကိုယ်အိမ်မှာရှိတဲ့ပစ္စည်းကြည့်တာဆောင်ရပြီတော့နော်အိမ်တိမ်ခိုးတာအိမ်တိမ်မှာရှိတဲ့ပိုင်ဆိုင်မှုပစ္စည်းလေးခိုးတာခဏပဲကုံသွားမှာတနိုင်ငံလုံးခိုးရင်တခိုးဖြစ်ကောအဲ့ဒါနိုင်ငံခိုးတဲ့လူကြတော့ပြဿနာရှိတယ်အဲ့ဒါမျိုးပေါ့နော်တော်တော်တခိုးဆိုတာစိတ်စိတ်ဝင်စားဖို့ကောင်းတယ်နော်တခိုးကြီးများညရဲ့နော်ပန့်တကူပဲအပန့်တကူပေါ့နော်ပန့်တကူကိစ္စလည်းပြောရမှာပန့်တကူဆိုရင်ဒါကျွန်တော်မနေ့ကပြောတယ်လူတွေဒီပန့်တကူနဲ့ပတ်သတိထားကြဖို့နော်သတိထားကြဖို့ပန့်တကူနဲ့ပတ်တဲ့သတိထားကြဖို့ဟောပစံကောက်တာတော့အပျော်ပေါ့ဗျာပျော်တော့ပျော်ပေါ့အပျော်ကနေပြီးအပြည့်မဖြစ်သွားအောင်လုပ်ဖို့ဒါမျိုးတွေကျွန်တော်ပြောခဲ့တယ်။စိတ်မကောင်းစရာပဲမနေ့ကညမှာပဲတခါတန်းကြရတယ်ကျွန်တော်ရုပ်တံတောက်မဆုံးသေးခင်မှာခင်ဗျားတို့နားထောင်လာရုပ်တံနားထောင်ရတဲ့ကာလမဆုံးခင်မှာပဲရွှေပြည်သားတဲ့တနေရာမှာလူတစ်ယောက်တည်သွားတယ်အမျိုးသမီးတစ်ယောက်တည်သွားတယ်အဲ့အမျိုးသမီးတော့တည်သွားတဲ့အတွက်ကလေးတော့ယောက်ကမိခင်မဲ့သွားတယ်။ဘာကြောင့်လဲပန့်တကူကိစ္စကောက်တာကောက်ရနေဖြစ်တာရွှေပြည်သား14လမ်းစုံပလဲလမ်းအဲ့တောင်တော့မဖြစ်တာဆိုတော့ရွှေပြည်သားရလားဆိုတော့မဟုတ်ဘူးကျွန်တော်တို့သိရသလောက်ပန့်တကူကောက်ရင်းနဲ့ရန်ကုန်မြို့တစ်မြို့ထဲမှာပဲတေဆုံးတဲ့သူက3ယောက်ရှိတယ်လို့ကျွန်တော်တို့ရှင်မှာကောက်ချက်ရတယ်ဒါပေမဲ့တချို့မီဒီယာတွေနဲ့တချို့ဟာတွေပေါက်ဆက်တဲ့ကလူ9ယောက်လောက်ရှိတယ်လို့ကြားတယ်အ ਨੇ ဆုံးများပေါ်နေပြောင်း10ခန်းတည်းပါတော့ရှိလိမ့်မယ်လို့ယူဆတယ်တေချီမှုတွေထိခိုက်ဒဏ်ရာရှိမှုတွေဒါတွေအကုန်လုံးက10ခန်းမကရှိလာလိမ့်မယ်ဘာကြောင့်လဲဆိုတော့ပန့်တကူကောက်ရင်းလည်းဖြစ်တာဆိုတော့ကျွန်တော်မနေ့ကဆိုလို့ရှိရင်မနေ့ကညပိုင်းလောက်မှာကျွန်တော်ရှိဦး10နာရီပတ်ချာလောက်မှာကျွန်တော်ရှိဦးရန်ကုန်ကမိတ်ဆွေတယောက်ကလှမ်းပို့တယ်မိတ်ဆွေကိုလှမ်းပို့တယ်ဗီဒီယိုဖိုင်ထွင်ပို့တယ်ပို့တော့ကျွန်တော်လည်းအဲ့ဒါကြည့်လိုက်တယ်ကြည့်ပြီးတော့အဲ့ဒါနဲ့ကြည့်ပြီးတော့ကျွန်တော်ရုံးဖွယ်ကိုလက်ညွန်ချတယ်ညွန်ချရုံးဖွယ်လည်းသူတို့ပြန်တင်ပေးတယ်တင်ပေးတယ်တင်ပေးတယ်ပေါ့ဗျာဒါတော့ဒီတိုင်းပဲဟိုဘာမှလိုဂိုတွေပဲတပည့်တွေအလွတ်တင်လွတ်သဘောတင်လိုက်တော့ပဲဆိုတော့အဓိကဟိုသတိထားစီချင်တာပေါ့နော်ဆိုတော့အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရင်းနဲ့အတွေးတွေပွားတယ်ပေါ့နော်ဗီဒီယိုဖိုင်ကျွန်တော်ကြည့်တယ်ဘာလဲဆိုတော့ရန်ကုန်မြို့ကလမ်းတချို့ပါပေါ့လမ်းတွေကျွန်တော်လည်းမသိဘူးဒါပေမဲ့သူရိုက်ပြတဲ့လမ်းတွေဆိုရင်တချို့ရှိတယ်ဒါပေမဲ့ကျွန်တော်မသိဘူးမသိတော့ထားတော့ဘောနော်ဟိုလမ်းတွေကိုကျွန်တော်မသိတော့လမ်းတွေနာမည်မပြောတော့ဘူးဒါပေမဲ့အဲ့လမ်းတွေပေါ်မှာလူတွေကိုကျွန်တော်တွေ့တယ်အဲ့လူတွေကလမ်းတွေလမ်းလေကောင်တွေကြီးတက်ပြီးတော့ဟိုပတ်ဆက်ဟိုကျဲတာကိုစောက်တယ်ဆိုတော့ကျွန်တော်စဉ်းစားဟာအဲ့လောက်ကြည့်ကြတော့မဟုတ်သေးဘူးထင်တယ်ဘောနော်ဆိုတော့
ကျွန်တော်လွန်ခဲ့တဲ့3နှစ်လောက်နှစ်နှစ်ပေါ့လွန်ခဲ့တဲ့နှစ်ပေါ့ကျွန်တော်ရန်ကုန်မှာရှိနေစဉ်နှစ်နှစ်ကဟိုကျွန်တော်ပထမဆုံးညမှာ2021ပထမဆုံးညတွေမှာမြင်ခဲ့တော့က21ပထမဆုံးညတွေမှာမြင်ခဲ့တော့ကအဲ့လောက်မဟုတ်ဘူးကြ။ဘာလို့ဆို21ကာလဆိုတော့လည်းသိမရှိကြတော့ဘူး။22ကကျွန်တော်နေပြီးရောက်ပြီ23နေပြီးတော့24ပေါ့နော်ဒီ3နှစ်တုန်းကနေပြီးတော့မှရှိနေတဲ့ချောင်းတခိုးကြီးများညတွေကိုကျွန်တော်မပြီးဘူးပေါ့။နောက်တစ်ခါဆောင်းညတွေကျွန်တော်ရန်ကုန်မှာရှိတဲ့အခါကျတော့ကိုကဒီအဝေးကပို့တဲ့ video file တွေကိုကျွန်တော်သိချင်တာကိုသိရ file ကိုကြည့်တော့မှာပဲတွေ့ရတာ။ဟောတော်ဆိုးပါလားတွေ့ရ။ဆိုတော့တော်တော်လေးသတိထားကြရအောင်လေကျွန်တော်2019လောက်တုန်းကလည်းမှတ်မိတယ်20လည်းမှတ်မိသေးပါတယ်19 20ပေါ့နော်19 20 20မှာတော့ဗျာကိုဗစ်ကာလဆိုတော့လူတွေကညဘက်အပြင်ထွက်ကြဘူးအဲ19မှာတော့ပြင်ထွက်ကြသေးတယ်ပြည့်တော့19တော့မှတ်မိတော့ဝေးသွားပြီ9နှစ်လောက်ရှိပြီဆိုထားလိုက်တော့အခုမှတ်မိတော့21လောက်ထိရထိရကျွန်တော်မှတ်မိတာအဲ့လောက်တူမများဘူးအခုမနေ့ကညဖိုင်ကြည့်ကျွန်တော်တော်တော်များတယ်ဟာလမ်းပေါ်တော်တော်များတာပဲလို့ရန်ကုန်မြို့ရဲ့လမ်းပေါ်မှာတော်တော်များနေရလူတွေထွက်ပြစ်ဆန်တောင်းနေပြစ်ဆန်နေတောင်းတယ်လို့လည်းပြောရတာခက်တယ်ဗျာဘာလို့ဆိုဒါတို့တောင်းစားတာမဟုတ်ဘူးဗျာအဲ့လိုပြောရင်လေတောင်းနေပဲမကောင်းသူတို့ကပတ်စံကားပေါ်နေလို့ကျဲချမဲ့ပတ်စံသူတို့ကစောင့်အတန်ဖိုင်နေမှာဆိုရင်အဲ့ဒီ video file ကအတန်တစ်ခုကိုကြားရတယ်ကျဲလိုက်ပါကျဲလိုက်ပါဆိုတော့အဲ့လိုမျိုးကြားတယ်ကျဲလိုက်ပါကျဲလိုက်ပါဆိုပြီးကြားတော့ဟောသူတို့ကဒီကားပေါ်နေပတ်စံကျဲတာကိုလူကောက်ဖို့ပြင်နေကြတာအဲ့မှာကျွန်တော် video အဲ့ video file ရဲ့ဟိုတစ်ခုမှကျွန်တော်မြင်လိုက်တာဆိုရင်နေရာတစ်ခုမှမြင်လိုက်ဆိုအဲ့ဒီတစ်ဖွဲ့ကကျွန်တော် MP new မှာဖော်ပြထားတဲ့ video file မှာအဲ့ဒါကိုကျွန်တော်ပြန်ပြပါနေအဲ့တော့အိုးလေလူတို့ကြိတ်ကောက်ပြီဟာကျွန်တော်စဉ်းစားတာဟာအဲ့ဒါမတော်တဆနောက်ကကဝင်တိုက်သွားတေကုံတော့မှာပဲဆိုတော့ကျွေးတာဆိုတော့အဲ့လိုတွေ့အဲ့တော့ကျွန်တော်အမြင်စိတ်ပူတာဟောဆိုကျွန်တော်အပျော်ရင်းနေအပြက်ဒီဖြစ်ဖို့မတင်ဘူးဆိုတာပါအပျော်ရင်းအပြက်ဒီဖြစ်တာဆိုတော့အခုဒီပန့်တကူကောက်ကြရင်တေကြပြေကြဆိုတော့ကစားလန်းနေရတော်တော်များဖြစ်ခဲ့တယ်ဆိုတော့ကျွန်တော်တို့ဟိုဓာရီယာဟိုတားဖို့ကလည်းခက်တယ်ထိန်းချောင်းဖို့လည်းခက်တယ်ကတလူတွေကပဲကိုယ်ဆင်ကျင်လူနဲ့ကိုယ်ဆင်ကျင်ရမယ်လို့ပဲကျွန်တော်ကပြောမယ်ကိုယ်ဆင်ကျင်လူနဲ့ကိုယ်ဆင်ကျင်ရမယ်ဒီလိုပဲပြောအောင်ပါဆိုတော့တော့ပြီးတော့မင်းတို့မလောက်ရဘူးမကောက်ရဘူးလို့ပြောရင်လေလူတွေရဲ့ဒီညဘက်ဗျာလမ်းပေါ်ထွက်ပြောတယ်ပါတယ်နေချင်တဲ့ကိစ္စကိုတားသလိုဖြစ်တယ်မလောက်ရဘူးပြောရင်အဲကြရင်လားဒီမိုကရေစီလူခွေးရေးဘာဖြစ်ညဘက်ပြောအောင်မယ်အဲ့တော့လူတွေထွက်လာတာကိုတခါဖြစ်တော့လေပြဿနာကခုနလူမျိုးတည်ကျင်းမှုတွေကြားတဲ့အခါစိတ်မကောင်းဖြစ်အောင်ဆိုတော့ဒီကြားထဲမှာဟိုအတော်နှစ်ဖက်ပါတဲ့ double edged sword လို့ပေါ့နော်ဆိုတော့အဲ့လိုတော့တော့ပါတယ်ဓာတ်လိုပဲနည်းနည်းတော့စဉ်းစားအကျက်တယ်ပေါ့ဆိုတော့ဟိုလူတွေပဲပြောချင်တာအာနာပိုင်းကြီးကတော့သူတို့လည်းသင်ရခဲ့မယ်လူပြည်သူလူတို့အနေနဲ့လည်းနည်းနည်းတော့ဒီအပိုင်းလေးမှာနည်းနည်းလေးစဉ်းစားသင့်တယ်ပေါ့နော်ဓာတ်တွေကိုလူတွေနဲ့ကိုယ့်အကူသတိထားကြသင့်တယ်ဘာလို့ဆိုဒီလှိုင်းရွှေပြည်သားမှာဖြစ်တဲ့ကိစ္စအရင်စပြောမယ်ရွှေပြည်သားမှာဆိုရင်တော်တော်လေးစိတ်မကောင်းစရာကောင်းတယ်ကလေး၃ယောက်ကသူ့အမေရဲ့၄ယောက်မိခင်ဟာ၁၄လမ်းဆုံးပလေးလမ်းတောင်းမှာဒီကားပေါ်ကျဲလိုက်တဲ့ပတ်စံကိုလူကောင်းရဲ့နောက်ကကဝင်တိုက်ပလိုက်ကလေးတွေကကြောက်လန့်ထွက်ပြေးသွားတယ်မအေးရတော့တေသွားမအေးရတော့ချက်ချင်းမတေဘူးတော့ဆေးုံပို့လို့ရှိရင်ဆေးုံပို့ရင်တေသွားတယ်တေသွားတဲ့ခါကျတော့ကလေးတွေကနေထိုင်နေတယ်မိခင်မဲ့သွားတယ်အကယ်၍ပေါ့နော်ကျွန်တော်ဒီဟာအသေးစိတ်မသိရဘူးသိရဆိုကျွန်တော်အသေးစိတ်မေးလို့လည်းမရဘူးကျွန်တော်ရုံးဖွဲ့လှမ်းမေးခိုင်းတယ်မေးသံကွာမေးသံကွာဆိုပေမဲ့သူတို့လည်းမေးလို့ရတော့ပဲမေးတာပေါ့နော်ပရိုက်တက်ဖွဲ့တွေမေးလို့ရတော့ဒီကလေး၃ယောက်နဲ့သူ့မိသားစုစစ်မြုပ်မေးသံမှာဆိုသူတို့မဖြေမမေးနိုင်ဘူးမမေးနိုင်တဲ့ခါကျတော့မနေ့ကတစ်ခါတော့မသိဘူးပေါ့နော်ဒီနေ့ညမမေးနိုင်တဲ့ခါကျတော့ကျွန်တော်လည်းရတော့ပဲပြောရတာပေါ့ဆိုတော့ဒီကလေးတော့ကအကယ်၍များသာသူ့အမေရဲ့ဒီကလေးတော့ကဒီသားမီး၄ယောက်ပဲရှိတာဆိုရင်အဲ့မိခင်ကသူ့သားသမီးအတွက်ဒီပတ်စံလေးရတဲ့ပတ်စံလေးရပြီရဖို့ရတော့တရက်တာတော့ဆေးပြောင်းစုကောက်တာဖြစ်ဆိုရင်သူတရက်တာလေးကိုမျှော်မဲချက်နဲ့ကောက်တာကသူသေဆုံးသွားတဲ့ကသူ့ကလေးတော့ယောက်ကမိဘမဲ့ပြီးချန်ခဲ့ရမှာမအေးမဲ့ပြီးချန်ခဲ့ရမှာဆိုတော့ပြန်တွေးကြည့်ပါဗျာကျွန်တော်ရုပ်သံနားထောင်ကြရတဲ့သူတွေမှာဟိုပတ်စံချမ်းသာကြွားရတဲ့သူတွေရှိတယ်လူရတဲ့သားတွေရှိတယ်တာမန်ချီကန်လူတွေရှိတယ်အဲ့တော့လူလာနန်းသားနဲ့ခြားသာကြွားတဲ့သူတွေခင်ဗျားတို့ကျွန်တော်ယူလေးပြောပြကြည့်မယ်ခင်ဗျားမှာတားရှိတယ်တမိရှိတယ်တားသမီးရှိတယ်ခင်ဗျားတားသမီးကိုခင်ဗျားမရှိဘဲနဲ့ဆက်လက်ကြီးပြင်းစေချင်သလားစဉ်းစားကြည့်ပါဦးခင်ဗျားတားနဲ့တမိလေးကခင်ဗျားကလေးလေးကခင်ဗျားမရှိဘဲနဲ့ဆက်လက်ကြီးပြင်းသွားမဲ့အနာဂတ်ကိုခင်ဗျားတွေးပြီးတော့တည်ရဲသလားတည်ရဲသလားနောက်တစ်ခုကမိခင်တို့လည်းမေးချင်တာမိခင်နေတယ်ခင်ဗျားတို့မိတားသမီးတွေခင်ဗျားမရှိတဲ့အနာဂတ်နဲ့ကြီးလင်းလာမယ်ခင်ဗျားတို့တာသမီးတွေအနာဂတ်ကိုတွေးကြည့်ဘူးလားတော့သိမှာအဲ့တော့တခါလေးကြရင်ဟိုတွေးကြည့်ဖို့လိုတာပေါ့အဲ့တော့ဒါကြောင့်ရင်းရမလုပ်ကြဘူးတိုက်တွန်းနေတာအခုလူနေထိုင်နေရွှေပြည်သားမှာတယောက်တည်သွားတယ်ဒီကလေးတော်ကဟိုကလေးတော်ကဘာဖြစ်မလဲမသိနိုင်ဘူးတစ်ချက်ပေါ့နော်ဆိုတော့ကျွန်တော်တို့ brighter ဖွဲ့တွေကိုမင်းမိတော့ကတစားမုံမနေ့ကညပေါ့နော်လာပြည့်ညမှာပန့်တကူလိုက်ကောင်းရင်လည်းကားတိုက်ခိုင်းပြီးတည်ရ3ရှိတယ်တဲ့တချို့မီဒီယာတွေက6ဦးလို့ရေးတယ်အကိုဆိုတာကျွန်တော်လက်စတန်းကောက်ရခက်တယ်အဲဒါကြောင့်မှန်ခဲ့တယ်ပေါ့တိုးတော့3ဦးပဲဖြစ်ဖြစ်9ဦးပဲဖြစ်ဖြစ်တည်လာတော့တည်သွားပြီပေါ့နော်ဆိုတော့တယောက်ကပြောတယ်ဒီ pride အဲလူမှုကွန်ရက်အသင်းဘက်ကတချို့တယောက်ကပြောတယ်ထောက်ချံဖရားလေးအကွေနာမှာပတ်သူကောင်းရင်းနဲ့ကလေးနှစ်ယောက်
ကောင်းမှာပွဲချင်းပြီးတည်တယ်ဒီဖြစ်စေဖြစ်တယ်တာမွေမှာလည်းကြားတယ်လို့ပြောတယ်စမ်းချောင်းမှာလည်းကြားတယ်လို့ပြောတယ်တဲ့ဒါပေမဲ့ကာတိုက်ခဲတဲ့ဖြစ်စဉ်တွေဖြစ်ပြီးတော့တည်တာလည်းရှိတယ်မတည်တာလည်းရှိတယ်ပေါ့နော်ဆိုတော့နောက်တစ်ခုကရွှေပြည်သားမှာဖြစ်တယ်နော်ရွှေပြည်သားမှာဖြစ်တယ်ဒါပေမဲ့ဖြစ်တဲ့နေရာကသူပြောတဲ့ဟာတော့လေးခုတော့ရှိသွားပြီထောက်ကျန်မှာဖြစ်တယ်ဆိုတော့တာမွေမှာလည်းဖြစ်တယ်နောက်တစ်ခါတချို့မီဒီယာမှာရေးတာဆိုရင်ဝိဇ္ဇနာလုံးပါလေဖြစ်တယ်လို့ပြောတယ်ဆိုတော့ဒါဆိုရင်ပြည်ချင်းအဖြစ်ဖြစ်တဲ့နေရာတွေကအများကြီးပဲဒါဆိုတည်တဲ့လူတွေအများကြီးပဲလို့ပြောလို့ရတယ်ဆိုတော့ဒါပတ်တကူနဲ့ပတ်သက်ပြီးသတိထားမယ်ကိစ္စတစ်ခုဖြစ်တယ်လို့ပြောချင်တယ်သေဆုံးသွားတဲ့သူတွေကတော့သေဆုံးသွားကြရှာကြီးပေါ့ဗျာနောက်ကြံခဲ့တဲ့လူတွေနဲ့လည်းသတိထားကြဖို့လိုတယ်ဟိုမလိုလားတဲ့ဘာမှမဟုတ်တဲ့အပျော်လေးကနေအပြက်ဖြစ်သွားခဲ့ရင်ကိုမိသားစုနောက်မှကြံခဲ့တဲ့ကိုမိသားစုကိုမရှိပဲကြံခဲ့ရမိသားစုရဲ့အနာဂတ်ကိုတွေးကြည့်ပါအဲ့ဒါလေးတွေးပြီးတော့သတိလေးနဲ့ကောက်ကြပါနော်ဟိုပန်းတကူပြစ်တာပန်းတကူဆိုတာကျွန်တော်နားလဲတာပန်းတကူဆိုတာဒီလိုကားပေါ်ကျဲရတာမဟုတ်ဘူးအဲ့တော့ကားပေါ်ကျဲမယ်ကားသမားတွေနေလဲကားပေါ်ကျဲတဲ့လူကိုမလုပ်ကြပါနဲ့တကယ်လို့ပတ်စံကျဲကျင်နေဆိုရင်လေလူရှင်းသွားတဲ့နေရာတစ်ခုမှာကျဲပါကောက်တဲ့သူမရှိဘူးလူရှင်းလင်းနေတယ်ပြောချင်တာကားလမ်းပေါ်မှာလူမရှိဘူးသူကမရှိဘူးအဲ့ဒီမှာကျဲခဲ့လိုက်ကျဲခဲ့တဲ့အခါနောက်နေမနေမိုးလင်းတဲ့အခါဖြတ်သန်းသွားတဲ့လူတွေတွေ့ရင်ကောက်လိမ့်မယ်သူတို့ရလိမ့်မယ်ပန်းတကူဆိုတာကပတ်စံဒီလိုကျဲရတာမဟုတ်ပါဘူးပန်းတကူကဒီလိုပတ်စံကျဲရတာမဟုတ်ပန်းတကူဆိုတဲ့တဘာဝကိုခရေကလူမသိသူမသိထားခဲ့ရတယ်လူမသိသူမသိထားခဲ့ရတဲ့ပတ်စံလူမသိသူမသိထားတဲ့နေရာကနေပြီးတော့ရတဲ့ပတ်စံလေးကိုကောက်ပြီးတော့ဒါကကန့်ကြမ္မာကန်ကောင်းခြင်းအဆောက်တစ်ခုဖြစ်နေကောက်ကြတာအဲ့ဒါကိုကျွန်တော်တို့ကဒီလိုပတ်စံကျဲတယ်ဆိုရင်တော့ကားမောင်းပြီးတော့မကျဲပါနဲ့ဗျာပွင့်လင်ပတ်စံကျဲတယ်လို့ကားမောင်းမကျဲကြပါနဲ့ဗျာကျဲခြင်းရင်လဲကားကိုရက်လိုက်ပါရက်ပြီးလမ်းမမှာတနည်းအောင်ရက်ပြီးတော့မှအဲ့ဒီဘောကနေပြီးတော့လာတဲ့လူအုပ်ကြီးကိုခင်ဗျားတို့ကျဲခြင်းစေကျဲပါကျန်တဲ့ကားတွေလည်းအနေနဲ့ကင်းအောင်လုပ်ပါဘာလို့ဆိုတော့အခုလိုတည်ခြင်းမှုတွေဖြစ်တဲ့အခါကိုယ့်ကြောင့်တည်ခြင်းမှုဖြစ်ရင်ခင်ဗျားတို့နေနေလို့ပြောရလားအဲ့လိုပြောရလားလို့မေးချင်တာပါအဲ့ဒါကတော့ကားမောင်းပြီးတော့ပတ်တကူခေါင်းဆောင်အောင်ပတ်စံကျဲတဲ့လူတွေကိုပြောချင်တာပါနော်ဆိုတော့ဘာပြောနောက်နေ့တည်ကြရင်လည်းသတိထားကြပါဒီနေ့ကတော့ဒီညတော့ပြီးလေလူမရဖန်ဆိုမရှိတော့ပါဘူးဆိုတော့ဒါလေးတော့စိတ်မကောင်းစရာဖြစ်လို့ပြောပြတာပါနော်ပတ်တကူကိစ္စလေးပါနော်အဲ့တော့ပတ်တကူကိစ္စမှာပဲတစ်ချိန်တည်းမှာပဲတခါဘာဆက်ဖြစ်လဲဆိုတော့ပတ်တကူကိစ္စမှာဘာဖြစ်လဲဆိုတော့ဟိုမန္တလေးမှာလည်းကားတိုက်မှုတွေကြီးကြီးဖြစ်တယ်ပန်းတကူကိစ္စနဲ့ကားတိုက်တယ်။အုံးအုံးအုံးဆိုစင်ကတက်ရဖြစ်တယ်။ရှေ့ကကကျဲနေနောက်ကကအုံးဆိုဝင်ဆောင်အဲ့လိုဖြစ်ကုန်တော့ဗျ။သာသမီတို့ရှေ့ကကျဲတဲ့ခါနောက်ကသတိထားပြီးလူတွေကောက်တဲ့ပတ်စံကိုလူတွေတိုက်မှဆိုရတဲ့ခါနောက်ကတည်းကဝင်ဆောင်အုံးအုံးနဲ့ဝင်တိုက်အဲ့ဒါတွေကမန္တလေးမှာလည်းဖြစ်တယ်။ဆိုတော့ကျွန်တော်ယုံဆုံးလေးရလို့ရတဲ့ခုထပ်ပေါ်လာတယ်။အဲ့ဒါပါလဲဆိုတော့ပန်းတကူခေါင်းစဉ်အောက်ကနေနိုင်ငံရေးလို့တာ။နိုင်ငံရေးလို့တာ။ဘယ်လိုလုပ်လဲဆိုတော့ပန်းတကူပြစ်တဲ့လူနဲ့အဲ့ပန်းတကူပြစ်တဲ့ပတ်စံကပြစ်တော့ပြင်ပတ်စံကတထောင်တော့မပါဘူး။တထောင်လောက်ပါတာ။အဲ့ဒီမှာဟိုပါလေစစ်အာဏာရှင်ကိုဆန့်ကျင်ကြတော့ရုန်းကန်ကြတော့ဘာဖြစ်ကြညာဖြစ်ကြဆိုပြီးတော့ဟာတွေစာတွေကိုလိမ့်ပြီးတော့ပြစ်ပြီးတော့ပြစ်တဲ့ဖွယ်တွေလဲပေါ်ပေါက်ခဲ့တယ်တဲ့ဆိုတော့ဩလို့ဒီအုပ်စုကလည်းခုချိန်ထိသူတို့ရဲ့ဟိုလိုဘလောဘသူတို့ရဲ့အတ္တမာနမလျှော့နိုင်သေးဘူးမလျှော့နိုင်သေးဘူးပြည်သူလူထုကအဲ့ဒီတော်လန်ရေးတွေစစ်အာဏာဆန့်ကျင်အဲ့ဒီစိတ်ဝင်စားတော့စိတ်ဝင်စားတော့ဒါပေမဲ့သူတို့ကဘာဖြစ်လို့ဆိုအဲ့ဒီစိတ်ဝင်စားတော့ရော့မှာဆိုလို့စာနဲ့လူပတ်ဆံနဲ့အပြင်ကိုလူကျင်တာကိုကောင်းကောင်းမလှူဘူးအဲ့ပတ်စံထဲမှာထည့်ပြီးတော့ဆရာနဲ့ဆန့်ကျင်ရေးကောင်းစတဲ့ပတ်သက်တဲ့စာတွေဖြန့်ဝေဖို့ကြိုးစားတယ်ဆိုတော့ဘယ်လောက်ဖြန့်နိုင်မှာလဲဗျာနော်ဘယ်လောက်ဖြန့်နိုင်မှာအဲ့ရတဲ့လူတွေကအဲ့စာကြီးကြည့်ပြီးတော့တခါတည်းအာနာရှင်ကိုတော်လာခြင်းစိတ်တဖောကပေါ်လာမယ်ထင်လို့လားမဖြစ်နိုင်တော့ဘူးလေလူတွေကအချိန်တစ်ခုရောက်တော့တဘောတော့သွားတယ်တဘောတော့သွားတဲ့အတွက်သူတို့ကတိတ်အလောက်ဒီထဲမှာမဟုတ်ဘူးသူတို့ပတ်စံပဲယူပြီးကျန်တဲ့စာကိုလှုပ်ပြင်းပြင်းမှာဒီတဘောဒါပေမဲ့ပြောချင်တာအဲ့ NUG နဲ့သူ့ဘက်တော်သားအုပ်စုတွေကတော့မရရတဲ့နည်းနဲ့ထိုးပေါက်ပြီးတော့ရအောင်လူတွေကြားတဲ့ကိုမရောက်ရောက်အောင်တော့တို့ရဲ့တော်လန်ရေးဆိုတဲ့ခေါင်းစဉ်ဆက်အာနာချင်းဆန့်ကျင်ဆိုတဲ့ခေါင်းစဉ်အဲ့ဝါရဖြတ်မှုအကျန်းဖတ်သမားဖြစ်အောင်တွန်းပို့တဲ့ဝါရဖြန့်ချီမှုကြီးကအခုချိန်ထိရှိနေတော့အကျန်းဖတ်သမားဖြစ်အောင်တွန်းပို့တဲ့ဝါရဖြန့်ချီမှုအဲ့ဒါကြီးကဂူတီရှိနေတော့ဆိုတော့တော်တော်ဆိုးတယ်ပေါ့နော်ဒါကတော့တခုနော်အဲ့တော့ဒါတခုပေါ့နောက်တစ်ခုကကျွန်တော်ဒီနေ့မနေ့ညဖြစ်တဲ့ဖြစ်စဉ်လေးတခုလည်းဒီနေ့ထည့်ပြောပါမယ်နော်မနေ့ညအင်းလီပရင်စက်စ်ဟိုတယ်လို့ခေါ်တဲ့အင်းလီပရင်စက်ဆိုတဲ့ဟိုတယ်အဲ့ဒီဟိုတယ်ကမနေ့ကမီးလောင်တော့ဖြစ်သွားတယ်ဘယ်မှာလဲဆိုတော့ကျွန်တော်တို့ရှမ်းပြည်နယ်အင်းလေးကန်ထဲမှာရှိတာပေါ့ဗျာရှမ်းပြည်နယ်အင်းလေးကန်ထဲမှာရှိတယ်အင်းလေးပရင်စက်ဆိုတယ်ကျွန်တော်လည်းရောက်ဖူးပါတယ်လှလည်းလှပါတယ်ကောင်းလည်းကောင်းပါတယ်တက်လည်းတက်ရပါတယ်တကယ်လည်းကောင်းပါတယ်ဆိုတော့အင်းလေးပရင်စက်ဆိုတယ်မီးလောင်သွားတယ်ဘယ်လိုမီးလောင်လဲဆိုတော့ဒီမီးဖုံးမြန်လွတ်တဲ့ကိစ္စတွေပေါ့နော်ဒီရှမ်းပြည်နယ်တခွင်ကလွတ်တဲ့မီးဖုံးမြန်တွေကဘယ်နာလွတ်လိုက်မှမသိဘူးမီးဖုံးမြန်တွေကပြန်တက်ပြီးတော့ပြက်ကြတော့အမီးဟိုတယ်ပေါ်ကျတယ်ဆိုတော့ဟိုဒရေတွေထွက်တယ်အော်ကျပြီးတော့အဲ့မှာဟိုတယ်ကကျပြီးအဲ့ဟိုတယ်ကဆင်းမီးလောင်သွားတယ်ပေါ့နော်အင်းလေးပရင်စက်ဆိုတယ်မီးလောင်ဖြစ်သွားတယ်ဆိုတော့ဒီနေ့ပေါ်လိုက်ရတယ်ဆိုတော့အဲ့ဟိုတယ်ဘယ်သူပိုင်တာလဲဆိုတော့မိကုံကစပြီအင်းလေးပရင်စက်ဟိုတယ်မီးလောင်နဲ့မီးလောင်တော့ဟိုတယ်နည်းနည်းလေးထိခိုက်နေတာဆုံးရှုံးဖို့ဖြစ်သွားတယ်ပေါ့ဗျာနော်လူတော့မသိဘူးလူလည်းမသိဘူးလူထိခိုက်တဲ့အရာမရှိဘူးဒါပေမဲ့ဟိုတယ်မီးလောင်နဲ့မီးလောင်နဲ့တော့ဟိုတယ်ရဲ့အချို့အစိပ်ပိုင်းပေါ့ပျက်စီးသွားတာရှိတယ်30ရာခိုင်နှုန်းတော့ဟိုတယ်ရဲ့အချို့30ရာတော့ပျက်စီးသွားတယ်ရှိတယ်ဒါပေမဲ့
လူမသိဘူးချိခဲ့တယ်ဘာမှရှိဘူးဒါတော့ကံကောင်းတာပေါ့နော်အစိုးရအကောင်းပေါ့ဆိုတော့ဒီဟိုတယ်ဘယ်သူပိုင်နေလဲဆိုတော့မေကွန်ဒီဟိုတယ်ဘယ်သူပိုင်နေလဲဆိုတော့မေကွန်ကိုပြောတဲ့ခါကျတော့ဒီဟိုတယ်ကကြတော့ပြီးခဲ့တဲ့ဟိုတယ်ခီးဝင်ကြီးလောက်ခဲ့တဲ့ဦးအောင်မောင်ရဲ့ဟိုတယ်ဖြစ်နေတယ်ပြီးခဲ့တဲ့ NL အစိုးရတဲ့ကဝင်ကြီးလောက်ခဲ့တဲ့ဝင်ကြီးဦးအောင်မောင်ရဲ့ဟိုတယ်ဖြစ်နေရောဆိုတော့ကျွန်တော်အဲ့တော့ဒီလိုနဲ့ပြင်းမြင်တယ်ဩလို့ကျွန်တော်တွေးတာပေါ့နော်ဟိုတယ်မီးလောင်နေဆိုရင်ဒီတိုင်းပဲကျွန်တော်တွေးဩအင်းလေးကဟိုတယ်တစ်ခုမီးလောင်နေပေါ့တွေးတာဒါပေမဲ့ဘသူပိုင်တယ်လဲဆိုတော့ဩ NLD လက်ထက်ကဟိုတယ်ကြီးဝင်ကြီးရဲ့ပိုင်တဲ့ဟိုတယ်လေးဆိုတော့ဩဩအေးပေါ့ဟုတ်ပြီနောက်တော့တွေးဩလို့ဘာတွေးလို့ဆိုတော့မတော်မတရားရတဲ့ပတ်စံကိုယူထားပြီးအဲ့လိုပဲအဲ့လိုပဲမတန်တဆအဆုံးရှုံးမှုတွေရင်ဆိုင်ရတတ်တယ်ဆိုတာတကယ်မှန်တယ်အဲ့လိုတွေးမိလိုက်တယ်ဒါကျွန်တော်သူ့ကိုမုန်းရှင်းချင်းမဟုတ်ဘူးဟိုတယ်ကြီးဝင်ကြီးထနာရဲ့ရုပ်ကိုသွားကြည့်အခုလက်ရှိဒေါ်သက်သက်ခိုင်ထိုင်းနေတယ်ဒေါ်သက်သက်ခိုင်ကိုမေးကြည့်လိုက်ပါလားဟိုတယ်ကြီးဝင်ကြီးရုံမှာဟိုဟာနဲ့ elevator နဲ့နော် elevator ဟိုဗာလဲကျွန်တော်တို့ဓာတ်လေကာဟိုဓာတ်လေကာဓာတ်လေကာပေါ့နော်ဓာတ်လေကာနဲ့ဟိုတယ်ကြီးဝင်ကြီးရုံမှာဓာတ်လေကာရှိတယ်နေပြည်တော်မှာရှိတဲ့ဝင်ကြီးထနာတွေအကုန်လုံးသွားကြည့်လိုက်နှစ်ထပ်တိုက်တွေနှစ်ထပ်တိုက်တွေကြီးပဲနှစ်ထပ်တွေပေါ့နော်ပထမတဲ့သုံးထပ်တိုက်တွေပေါ့သုံးထပ်တိုက်တွေပေါ့ဝင်ကြီးရုံနေရာအပေါ်ထပ်အလဲအောင်ရုံနေရာစီဝေးလို့တွေပါရင်လုပ်တယ်အောက်ထပ်ရုံနေရာစီမံခန့်ခွဲရေးနဲ့သူ့အဖွဲ့ထားဆိုင်ပေါ့ဆိုတော့ဟိုတယ်ရုံနေရာ၃ထပ်ရှိတယ်ဟိုတယ်ရုံနေရာ၃ထပ်ရှိ၃ထပ်ဆောက်ထားတယ်၃ထပ်ဆောက်ထားတယ်ရုံနေအဲ့ဒီမှာဝင်းကြီးအိုးမောင်ဟိုတယ်ခီးလုပ်တဲ့ချိန်မှာအပေါ်ထပ်ကိုမတက်နိုင်လို့လမ်းကြောင်းမတက်နိုင်လို့ဆိုပြီးသူ့ကိုဓာတ်လေကဆင်းပေးရတယ်ဓာတ်လေကဆင်းပေးရတယ်ဟိုတယ်ခီးမှာဟိုတယ်ခီးမှာခုဓာတ်လေကရှိတယ်ကျန်တဲ့ဘယ်ဝင်းကြီးဌာနမှာဓာတ်လေကမရှိဘူးအဲဘယ်ဝင်းကြီးရုံမှာမှဓာတ်လေကမရှိဘူးဒါပေမဲ့ဟိုတယ်ခီးမှာဓာတ်လေကရှိတယ်အဲ့ဒါဦးအိုးမောင်ကျန်တဲ့လူတွေမရောက်သူရတယ်ဒေါ်ဆောစုကြီးကချစ်တော်ဆိုတော့ကဲဓာတ်လေကတက်ပေးလိုက်ပါဆိုတက်ပေးရတယ်ဓာတ်လေကတက်ပြီးတော့ဓာတ်လေကနဲ့အမဲသူဝင်ကြီးကဓာတ်လေကနဲ့အတက်ဆင်းပဲလုပ်တယ်လမ်းရှောက်မတက်ဘူးခြေဘွားနုနုသူကြီးဦးမှာဆိုလို့လမ်းရှောက်မတက်ဘူးအဲဒါပေမဲ့ကျွန်တော်ကဒီလိုပြောတာတချို့ကပြောမယ်ကျမ်းမာရေးမကောင်းလို့အသက်ကြီးလို့ဒူးမကောင်းလို့ပါလို့အဲ့ဒါဆိုရင်ဝင်ကြီးလုံမနေလေဘာလို့လုံနေတော့လို့ခင်ဗျဝင်ကြီးဆိုတာတော်တော်လေးရှိရမယ်ဒီဇိန်ခံဖို့ခေါ်ရတာမဟုတ်တာရှင်းရှင်းလေးဟုတ်ဟုတ်လားဝင်ကြီးဆိုတာတိုက်ပြီးတော့လုံရမှာဇိန်ခံဖို့ခေါ်ရတာမဟုတ်တာအဲ့တော့ထားပါတော့အဲ့လိုတက်ပေးရတဲ့ဝင်ကြီးနော်အဲဒါရင်လားဆိုတော့မဟုတ်ဘူးဗျမဟုတ်ဗျခေါ်တယ်ခီးဝင်ကြီးဌာနကအခုချိန်ထိခေါ်တယ်ခီးဝင်ကြီးဌာနရဲ့နောက်တစ်ခုကဒီကိုဗစ်ချင်းငွေကော်မတီဆိုတာရှိတယ်အဲ့ကော်မတီကအခုချိန်ထိမထုတ်ပြန်သေးတဲ့စီးရင်တစ်ခုရှိတယ်အဲ့ကော်မတီကကိုဗစ်ချင်းငွေကော်မတီပေါ့ဗျာအဲ့ကော်မတီကမထုတ်ပြန်လို့အဲ့ကော်မတီကိုကျွန်တော်အန်အောနေတာဒီကော်မတီကကြည့်ရတာဟိုဘာလဲဆိုတော့ဘာခေါ်လဲဒီအစိုးရကိုပူးတန်နေတဲ့ကော်မတီတော့မသိဘူးအခုချိန်ထိကိုဗစ်ချင်းငွေကိုဘဲကော်မတီတွေဘယ်သူတွေချိထားရဲဆိုတာကိုစီးရင်စရနဲ့မထုတ်ပြန်ဘူးမထုတ်ပြန်ဘူးကော်မတီနာမည်ဘယ်သူပိုင်ဆိုင်မှုကပိုင်ရှင်ကဘယ်သူဘယ်သူကဘယ်သူဘယ်သူပတ်သက်တယ်သူကဘယ်လောက်ထုတ်ပြန်ဘယ်လောက်ချိထားတယ်ဆိုတော့မထုတ်ပြန်ဘူးကျွန်တော်တို့မေးရလဲဖြေချင်မှဖြေမှာမေးရလဲမဖြေတော့ဖြေချင်မှဖြေမှာဘာလို့အဲ့ဒီကိုဗစ်ချင်းငွေကိုအများဆုံးချိသွားတာအဲ့ဒီဦးအောင်မောင်အဲ့ဒီအင်းလေးပရင်စက်ဟိုတယ်ခေါင်းဆောင်အောက်ကနေချိသွားတာသူပဲအဲ့တော့ဝင်းကြီးကိုကကိုတိုင်းဝင်းကြီးနော်ပြန်တွေးကြည့်နော်ကိုတိုင်းဝင်းကြီးလုံနေပါလေနဲ့ကိုဟိုတယ်ကြီးကိုအတွက်ချင်းငွေကိုတိုင်းချိတာစဉ်းစားကြည့်အဲ့ဒါအဂရီလာအဲ့ဒါအဂရီလာတရားဝင်ပေါင်နေရလားပြောစမ်းသကြည့်စမ်းလူတယောက်ကကိုယ်ကဝင်ကြီးဖြစ်သွားပြီဆိုရင်ကိုယ့်လုပ်ငန်းနဲ့ပတ်သက်ရင်ဖွင့်လင်းပြောရင်ဒီကိုယ့်လုပ်ငန်းကဒီအစိုးရဌာနဆိုင်နဲ့မပတ်သက်အောင်နေဖို့စူးစမ်းရမှာမဟုတ်ဘူးလားအဲ့ဒါမှကိုကအဂရီကင်းရှင်းချောင်းပြဖို့လိုတာလေကိုကတော့မဟုတ်ဘူးသူကဝင်ကြီးဆိုတော့ဗျာခင်ဗျားစမ်းသကြည့်ဟိုတယ်ကြီးဝင်ကြီးကသူ့ဟိုတယ်အတွက်ပတ်စံချီးပါတယ်ဆိုတော့ခင်ဗျားကိုဗစ်ချင်းဝင်ကော်မတီကမချီးပေးပဲနေမလားချီးတာပေါ့ချီးတော့ပတ်စံပေးလိုက်တယ်အဲ့တော့ကျန်တဲ့ဟိုတယ်နဲ့ပတ်သက်တဲ့ industry တစ်ခုလုံးကဟိုတယ် industry ကလုံးကတိုးကုမ္ပဏီတွေဘာညာတွေကလုံးချီးရငွေကဒီလောက်လေးသူရတာဒီလောက်ကြီးเนาะဒီလောက်ကြီးဟိုဟိုတယ်လောကတခုလုံးကဒီလောက်လေးပဲရတယ်သူကဒီလောက်ကြီးရပါတယ်အဲ့လိုရသွားပြီးတော့အဲ့ဒါကိုလည်းအစိုးရမထုတ်ပြန်ဘူးခုထိလက်ရှိကော်မတီကလည်းမထုတ်ပြန်တော့ဘာဖြစ်လဲဘယ်သူမှမသိဘူးမသိတော့ကျွန်တော်ကအခုပြောပါပြောတဲ့အခါကျတော့ကျွန်တော်ပြောတဲ့အထက်မှာရာနှုန်းပြမှန်ချင်းမှမှန်မယ်ဒါပေမဲ့တော်တော်ကြီးများမှန်နေလိမ့်မယ်ငင်းနိုင်ရင်တတိရှိထားငင်းကြလို့ကျွန်တော်ပြောရှင်းရှင်းလေးဆိုတော့ပတ်စံအဲ့လိုချီးပြီးတော့ပြန်လည်းမဆက်ဘူးပြန်လည်းမဆက်ဘူးဟိုတယ်လေးဆက်လေးပါတယ်အခုဒီအဲ့ကောင်အခုကမိထလောင်တော့အဲ့တော့ဒီကောင်ကကျွန်တော်ပြောတဲ့မတန်တဆတွေဟိုမယူသင့်တာတွေယူတော့မတော်တယော်တွေဖြစ်ပြီးတော့မတန်တဆတွေနဲ့ဖြစ်ပြီးတော့အခုမဖြစ်သင့်တာဖြစ်ပြီးတော့မဆုံးချုံနေဆုံးချုံတော့ခံပေါ်ကျွန်တော်ဘာဆက်ပြောရမလဲစဉ်းစားကြည့်နိုင်ငံတော်ပတ်စံကိုယူတော့ခုနကပါလဲဆိုတော့ဘေးသင့်တာပေါ့ဒါပါပဲမယူသင့်တဲ့ပတ်စံယူရင်ဘေးသင့်တယ်ဆိုတာဒါလည်းတမျိုးပဲလို့ကျွန်တော်တော့မြင်တယ်တကယ်ပြောတာခင်ဗျာကိုဗစ်ချင်းငွေကိုယူသွားတဲ့လူတွေနေတာမဟုတ်ဘူးနော်ကိုဗစ်ချင်းငွေယူသွားတဲ့လူတွေနေတာမဟုတ်ဘူးကျွန်တော်တော့ကံကောင်းလို့ယူမိတော့မလို့နည်းနည်းပဲလို့တော့တယ်နည်းနည်းလေးဗာလဲလက်လက်နှလုံးလောက်လို့အဲအဲ့လောက်ပဲလို့တော့တာဘာလို့ဆိုဟိုနားသားကြီးဖြစ်တဲ့ဝင်းကြီးတစ်ပါးပေါ့နော်ဝင်းကြီးတစ်ပါးက
နဲ့ကျွန်တော်တို့ကသွားပြီးစကားပြောတယ်ပေါ့ကျွန်တော်တို့မီဒီယာလုံးက deploy ဖြစ်ဖို့နဲ့ကျွန်တော်ဘာလို့တင်နေပါ냐ဆိုတဲ့ချိန်မှာပြီးခဲ့တဲ့အစိုးရလက်ထက်ကောဒီဘက်ကောနှစ်ဖုံခွာပြီးစကားပြောတဲ့ခါမှာအာကိုဗစ်ချင်းငွေဘယ်လိုချေးရမလဲဘာသာ credit rate ဘယ်လိုရှိတယ်အော်ဟုတ်လားဆို credit rate ကြည့်တော့ကျွန်တော်ကမကြိုက်ဘူးကျွန်တော်က credit rate နဲ့မကြိုက်ဘူးမကြိုက်တဲ့ခါကျတော့ okay အဲ့ဆိုတော့ credit rate နဲ့မကြိုက်မှတော့ရှောက်လာမတင်တော့ပါဘူးမဟုတ်တင်လေးရပါတယ်မဟုတ်ကျွန်တော်ဟိုမတင်တော့ပါဘူးလို့ credit rate မကြီးပဲနဲ့ကျွန်တော်တင်ရင်အကဲကျွန်တော်ရခင်ကျွန်တော်ကိုကျွန်တော်လိပ်ပါမတန်ဖြစ်မယ်တစ်ချိန်ကြရင်ကျွန်တော်ကစောက်ချက်ကွဲမယ်တဲပြောရတယ်အဲ့တော့ကျွန်တော်လည်းဖြစ်မှကန်တယ်အဲ့တော့ကျွန်တော်မယူလိုက်ရဘူးယူလည်းမယူရှောက်လည်းရှောက်လည်းမတင်ဘာမှမတင်ခဲ့ဘူးဒါပေမဲ့တချို့တွေကြတော့အာခင်ဗျာဘာ criteria ဘာတီးရညာတီးရလောက်မနေနဲ့စာရွက်တရရှိတဲ့တရနဲ့ထိုးထည့်ပြီးခောက်ခွတ်ဆိုချီးချပါတာယူချပါတပုံးကြီးပဲယူချပါတာကန်နာလိုက်ကိုဟိုတယ်ဆက်တာဆိုလဲဟိုတယ်tourism ဆက်တာဆိုလဲဟိုတယ်လုပ်ငန်းလူတွေ tourism company ခီးသွားကုမ္ပဏီ agent ပေါ့နော်ကုမ္ပဏီတွေဘာညာတွေဟိုတယ်အကုန်လုံးဘာယူကြတယ်ပတ်စံနေအဲ့ဒီပတ်စံတွေတို့တွေမဆက်ကြဘူးတို့တွေပြေးကြပြီတို့တွေဆက်ကောင်းမှလည်းမသိဘူးနိုင်ငံတော်ပတ်စံကိုမသိနိုင်ငံတော်ပတ်စံကို तू ပထွေးပေးတာကြာနေကြပဲအတကုံယူရတယ်ပထွေးဝင်ကြတယ်ယူသွားကြပြီပြန်လည်းမဆက်ဘူးတကယ်ရှိတယ်အခုဒီအဲ့ကိုဗစ်ချင်းဝင်ကော်မတီကအကုန်လုံးပြန်မရတဲ့လူတွေတပုံကြီးပဲပြန်မရသေးဘူးတတ်မှတ်တဲ့ပမာဏတွေလည်းကျော်ပြီတတ်မှတ်တဲ့နှစ်တွေလည်းကျော်ကုန်ပြီပြန်မရဘူးတပုံကြီးပဲအဲ့ကိုဗစ်ချင်းဝင်ကမထုတ်ပြန်တာအခုကျွန်တော်ပြောတာယုံယုံမယုံယုံခဏတော့ကိုဗစ်ချင်းဝင်ကြုံရင်မေးကြည့်အဲ့ဌာနဆိုင်ရာတာဝန်ရှိသူတွေမေးကြည့်လိုက်နော်မေးကြည့်လိုက်ခင်ဗျာကိုဗစ်ချင်းငွေအလုံးစုံမရဘဲနဲ့တပြုံကြီးမရသလိုစောင့်နေရတဲ့လူတပုံကြီးပဲလူကြီးနဲ့ပတ်သက်သလိုဟိုလူနဲ့ခင်သလိုဒီလူနဲ့ခင်သလိုပိုင်သလိုနိုင်သလိုဘာဖြစ်သလိုတောင်းမရပြုတ်မရလုံးလုံးကြောက်လန့်ပြီးတော့မတောင်းမနဲ့ပတ်စံနေမရတဲ့ပတ်စံနေနေရမှုကိုဗစ်ချင်းငွေမရဘူးတပုံကြီးပဲအဲ့ဒါအများကြီးပဲရှိတယ်နော်ခဏကျန်တာမပြောနဲ့ဗျာကျန်တာပြောနဲ့ကိုဗစ်ချင်းငွေယူထားရတဲ့သူကတပင်လောကသားတပင်လောကသားရဲ့ထိတ်ခေါက်ပုံကိုယ်တွေလည်းယူထားတယ်အဲ့အကျွေးဆက်ပြီးပြီလားမင်းကျွန်တော်မသိဘူးကွကျွန်တော်သိရတယ်လို့မဆက်သေးဘူးလို့ကြားတယ်အကျွေးမဆက်သေးဘူးအကျွေးမဆက်ဘူးနော်စိတ်ဆက်တယ်အဲ့လေပြန်ပြောမယ်ပြောမယ်ကြိုက်သလားမကြိုက်ဘူးထပ်ပြောမယ်ကြိုက်သလားမကြိုက်ဘူးထပ်ပြောမယ်ကြိုက်သလားမကြိုက်ဘူးဒါပေမဲ့ဖဏလေးချုပ်ပြီးတော့လက်ဝလေးချိတတ်တယ်နော်ကြိုက်သလားမကြိုက်ဘူးကြိုက်သလားမကြိုက်ဘူးထပ်ပြောမယ်ကြိုက်သလားမကြိုက်ဘူးဒါပေမဲ့လက်ဝလေးချုပ်ပြီးတော့ဖဏလေးချုပ်ပြီးတော့လက်ဝလေးချိတတ်တယ်နော်အဲ့လိုလူမျိုးတွေလည်းအများကြီးပါတယ်အဲ့လိုလူအများကြီးပါတယ်ပတ်စံချိတတ်တယ်ပတ်စံသေးဘူးလေပတ်စံသေးဘူးလေနောက်တစ်ခုကရှိသေးတယ်နော်တချို့ရုပ်ရှင်လောကသားတွေရုပ်ရှင်ထုတ်လို့ရေးကုမ္ပဏီကောင်းစေတတ်တဲ့ရုပ်ရှင်ရုပ်ရှင်ယုံနေပါဆက်ပြီးတော့အကုန်လုံးပါတော့ဗျာရုပ်ရှင်လောကသားတွေတချို့တွေပတ်စံချိရရှိတယ်မဆက်ဘူးတဲ့ကိုဗစ်ချင်းငွေမဆက်ဘူးတဲ့မဆက်ရတယ်တပုံကြီးကျန်သေးတယ်အဲ့တော့ကိုဗစ်ချင်းငွေကုမ္ပဏီကြီးကအဲ့ပတ်စံတွေကိုဆက်မလာအဲ့ပတ်စံတွေပြန်တောင်းမလာမတောင်းလားမင်းအဲကျွန်တော်တို့ကုမ္ပဏီမင်းဟိုဟိုလိုကလေဒီလိုရှိလို့ဒီလိုကလေဟိုလိုရှိလို့ဟိုလိုနဲ့ဒီလိုဒီလိုကနေဟိုလိုဆိုကျွန်တော်လှည့်ပတ်ပြီးတော့ခွားခွားဆိုလိန်ချပါစင်းရဲကောင်းပြီးတောင်းကြည့်လိုက်စင်းရဲသာတောင်းကြည့်စင်းရဲသာပေးပါလားမင်းကြီးစင်းမပေးရဘာလို့မပေးရလဲဆိုတော့တချို့လူတွေကျွေးမဆက်သေးတာကိုလူတွေတိမာဆိုးလို့ပြည်သူလူတိမာဆိုးလို့ဆိုတော့အဲ့ဒါဆိုရင်အဲ့ပစံကအဲ့နိုင်ငံတော်ပစံကသူ့ပထွေးတွေပေးထားတာမဟုတ်လို့လားလို့ကျွန်တော်ကမေးချင်တော့သူ့ပေးရမအမွေပေးထားတာမဟုတ်လို့လားလို့မေးချင်တာနိုင်ငံတော်ပစံချီပြီးပြန်ဆက်မယ်တာဝန်ရှိတယ်လေအဲ့ဒါကိုမသိရင်ပထွေးအမွေရသလိုမျိုးစွတ်ဆက်ပြီးတော့ကိုသုံးကျင်တာသုံးပြီးပြီးလည်းပြန်လည်းမဆက်ဘူးဆိုတော့မတ်ရိုင်းတာမဟုတ်ဘူးလားနိုင်ငံတော်ကိုစော်ရတာမဟုတ်ဘူးလားအဲ့ဒါရှိတယ်ခင်ဗျာအများကြီးပဲကျွန်တော်တခါပြောရင်ဟိုတလုံးတစ်ခွဲကြီးပါအကုန်လုံးဆူးလဲလို့ပဲအကုန်ဘုံဘုံဘုံနဲ့ပေါက်ကုန်ပါဆိုလို့ဆိုတော့နာမည်ရတာမပြောတာနော်ဆိုတော့အခုအင်းလေးပရိသတ်ဆိုတဲ့ပိုင်ရှင်ဝင်ကြီးနော် energy set ဝင်ကြီးလည်းအဲ့လိုပဲအကျွေးတွေနဲ့တပုံကြီးပဲဟိုအဲ့ကျွေးတွေအကုန်လုံးသူမဆက်ဘူးလို့ကျွန်တော်ယူဆတယ်ထောင်ရထဲတန်းနေရပဲနော်ထည့်လို့ရတယ်ပြီးတော့အဲ့လိုမျိုးအဂရီလုံးလို့ဒေါ်ဆောင်စုကြီးကိုယ်တိုင်ကဘင်လရင်နော်ဒေါ်ဆောင်စုကြီးမသေးသေးဘူးအဲ့ဦးအောင်လည်းမသေးသေးဘူးအဲ့မှာတက်ဆိုင်နေဟိုတယ်ကြီးကဝင်ကြီးဌာနဆိုင်လည်းမသေးသေးဘူးတော်ဆောင်ကြီးကိုတိုင်းပင်လင်3ပေးလိုက်ရတယ်။အေးရှင်တို့ပါလဲရှင်တို့ရှင်တို့တွေထောင်ထဲမှာတည်သွားတော့မြင်ကျင်လို့လားဆိုပြီးတော့3ပေးလိုက်ရတဲ့အထိဦးအောင်မောင်ကို3ပေးရတယ်တဲ့။ဆိုဦးအောင်မောင်ကအဂရိယကိုင်မဲ့ဆဲဆဲမှာအဂရိယကိုသူက3ပေးရှင်တို့ပါလဲဦးအောင်မောင်ထောင်ထဲမှာတည်တာမြင်ကျင်လို့လားထောင်ထဲမှာတည်သွားတာမြင်ကျင်လို့လားလို့မေးလိုက်တော့မှအဂရိဖွဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအမေဟုတ်ကဲ့ပါအမနဲ့နောက်ဆုံးသွားတာအဲ့ဇာလန်နေရှိခဲ့ဘူးလေဒါတွေကဟိုတယ်ကြီးရဲ့လူတွေလည်းမထုတ်ပြဘူးအခုကကိုဗစ်ချင်းဝင်ကော်မတီကမထုတ်ပြဘူးအဂရိယလည်းမထုတ်ပြဘူးအဲ့လိုရှိတယ်ဗျခါကြရင်လေခင်ဗျားတို့ဒီမီးလောင်တဲ့ကိစ္စတွေးမီးလောင်တဲ့ကိစ္စပဲပြောရမယ်ကျွန်တော်ကနောက်ကတနွေငယ်ဒီမှာကိုဆွဲထုတ်လိုက်အတော်လိုက်ကြီးဖိုင်လိုက်ကြီးထွက်လာအောင်အဲ့လိုဖြစ်ကုန်တယ်ဒါကြောင့်ကျွန်တော်လည်းပြောရတာအားတော့နားတယ်ဒါခင်ဗျားတို့ပြည်သူလူထုသိစေချင်လို့ပြောပြတာဒါပေမဲ့ဒါတဲ့နည်းနည်းတိုင်းအထက်မှရှိတယ်ကျွန်တော်ကမသိဘူးနည်းနည်းပဲသိတာကျွန်တော်သိတာကတော့အရာအလုံးဒီတနိုင်ငံလုံးခစ်ဖြစ်စဉ်အလုံးရဲ့ကျွန်တော်သိတာ 1% ပဲရှိတယ် 10% မဟုတ်တော့ 1% ပဲရှိတော့တယ်တချင်တော့ကျွန်တော်ပြောခဲ့တယ်ကျွန်တော်သိတာဒီတချို့ကိစ္စ 10% လို့ပြောခဲ့ဘူးတယ်ကျွန်တော်ထပ်တောင်းပန်တယ်10%မဟုတ် 1% ပဲရှိတယ်ကျန်တဲ့ 99% ကကျွန်တော်လည်းမသိဘူး။ဘာလို့ဆိုအထက်မှာဘာတွေဖြစ်ကုန်မှလည်းမသိဘူး။အထက်မှာဘလိုတွေများတဖို့ဦးလိုချီချွေရှုပ်ချက်ခတ်နေလဲကျွန်တော်မသိဘူးခင်ဗျာ။အများကြီးပဲ။ဟာခင်ဗျာအထက်မှာရှုပ်ချက်ခတ်နေတယ်အပုတ်ထွေးကြီးပဲ။အများကြီးပဲ။အစိုးရကလည်းပြည်သူလူထုပေးမသိဘူး။ကျွန်တော်တို့ကလည်းသိချင်းလို့အစတွေဆွဲထုတ်တာပဲရှိတာ။အစိုးရကလည်းထုတ်အစထုတ်ရင်တော့ကျွန်တော်တို့တခါလေးကြရင်အစိုးရအစထုတ်ရကောင်းလားဆိုပြီးစိတ်ကစိုးကျင်သေးတယ်။အဲ့တော့ကျွန်တော်တို့မှလည်း
ရတဲ့လောက်လေးလောက်ရတာပြောနော်အဲ့လောက်လေးပဲတိနော်ဒါကတော့ဟာတစ်ခုပေါ့နောက်တစ်ခုကဒီတစောင်းနိုင်ဘောတော်နဲ့ပတ်သက်ပြီးတော့ဘိုးချုပ်မူကြီးကဒီတစောင်းနိုင်ဘောတော်ကကမီးပုံးပြန်လွှင့်တင်ရင်းနဲ့ခုနဗာလဲဟိုအင်းလေးမှာမီးလောင်နဲ့ဗာအညာပြောရမလားကျွန်တော်ဒီနေ့မီးပုံးပြန်နဲ့ပတ်သက်လို့ဆက်ဆက်ပြီးတော့ပြောရင်ဘိုးချုပ်မူကြီးရဲ့မီးပုံးပြန်ဘိုးချုပ်မူကြီးရဲ့မီးပုံးပြန်ပေါ့ဗျာဘိုးချုပ်မူကြီးကမီးပုံးပြန်ဟိုဘိုးချုပ်မူကြီးလွှင့်တင်တာမဟုတ်ဘူးဗျာနေပြီးတော့မာရာဝီစီယာမှာရုရှားကပြည်နယ်ဘူရာတီးယားဆိုတာအဲ့ပြည်နယ်ကခေါင်းဆောင်ပေါ့ပြည်နယ်ခေါင်းဆောင်တို့အဖွဲ့တွေကမြန်မာပြည်အလဲလာတယ်ပသိအရာဝီတိုင်းကိုသွားတယ်ရောက်တဲ့ဝင်းကျုံနဲ့တွေ့တယ်ရန်ကုန်လာတယ်ရန်ကုန်ဝင်းကျုံနဲ့တွေ့တယ်ပြီးရင်ခုနေပြီးတော့ပြန်တက်သွားတယ်စသည်အဲ့လိုတွေ့ပြီးတော့နေပြီးတော့မှဘိုးချုပ်မူကြီးနဲ့တွေ့တယ်တွေ့ပြီးတော့ညပဲလဲရောက်မာရာဝီစီယာဖျားကြီးကိုသွားလဲတယ်မာရာဝီစီယာတို့မျက်ကြီးပေါ့နော်သွားလဲလဲပြီးတော့မှမာရာဝီစီယာကိုသူကြည့်ပြီး shock ကြီးဖြစ်သွားတယ်ဟာဒီလောက်ကြီးရရှိလားဟာလောက်ကြီးဆိုအဲအော်သွားတာပေါ့နော်ဒါကြီးကဘသူတင်လာလဲဆိုဟာတဲလူကတကယ်ကိုဖုံးသမားကြီးတဲ့ပုဂ္ဂိုလ်ဖြစ်မဲ့ထင်တယ်ဆိုတာမျိုးတွေအဲသွားအဲ့လိုပြောတယ်ဒါကျွန်တော်မသိဘူးနော်သူပြောတာပြောတာကျွန်တော်ပြောတာမဟုတ်ဘူးသူပြောတာဟာဒါကြီးကိုတင်နိုင်တဲ့သူကတော်တော်ဖုံးသမားနဲ့မဟုတ်ဆိုအဲ့ဘိုးချုပ်ကြီးကပြုံးတယ်ပေါ့အဲဒါပြောတယ်ဟုတ်သူပြောမှာပေါ့ဟိုကမသိဘူးလေဘသူတင်လာလဲဘိုးချုပ်ကြီးဟောဟုတ်လားအဲဒါသူပြောမှာပေါ့ဒါသူ့နေရာတော့သူ့နေရာနေခမားလည်းနေခမားလည်းပြုံးမှာပါဆိုတော့ခမားလောက်တဲ့လူကြီးကိုဒီလောက်ကြီးပြောမှာတော့ခမားမပြုံးခနိုင်မလားပီတိမဖြစ်ခနိုင်မလားအဲ့တော့ဘိုးချုပ်ကြီးပီတိဖြစ်တာပေါ့အဲ့တော့ဘူရတိယသူကြည့်ပြီးဘူရတိယခေါင်းဆောင်ကြည့်ပြီးဟာဒီလောက်ကြီးကိုလုံးတယ်လေကြာဟောတကယ်ပဲဒါမျိုးကတော်တော်ဖုံးသမားနဲ့မလုံးနိုင်ဘူးအဲဆိုတော့ဘိုးချုပ်ကြီးပြုံးတာပေါ့ကြိုက်တာပေါ့အဲ့ဒါတပိုင်းမပြောတာတပိုင်းအဲ့ဒါဘူရတိယတို့ခေါင်းဆောင်နဲ့ဘိုးချုပ်ကြီးနဲ့ဒီလိုပြောဟောပဲနဲ့သူမျိုးမြလွတ်တာမျိုးမြလွတ်တဲ့နေရာမှာတခုကပါသွားတယ်ပါဟာလေလူအသက်တဲ့အရေးကြီးတာမရှိဘူးဆိုတော့စာတိုင်းထိုးတဲ့မျိုးမြတ်တက်သွားရောတက်သွားတော့ဟိုဘက်အုပ်စုကထပြီးတော့ပေါ်လို့ရိုင်းနေရောဟိုဘက်အုပ်စုပေါ်လို့ရိုင်းနေရောလူဟိုဘက်အုပ်စုကဘာပေါ်လို့ဆိုတော့ဘိုးချုပ်ကြီးရဲ့လွတ်တင်တဲ့မျိုးမြတ်မှာတဲ့ဘိုးချုပ်ကြီးပါကြည့်တဲ့ညဘက်ကမျိုးလွတ်တင်တဲ့မျိုးမြတ်မှာဘိုးချုပ်ကြီးလွတ်တင်တာမဟုတ်ဘူးညဘိုးချုပ်ကြီးကြည့်တဲ့ညရဲ့လွတ်တင်တဲ့မျိုးမြတ်ထဲမှာပါသွားတဲ့စာသားတစ်ခုကဒီစာသားပါသွားတယ်ဆိုပြီးတော့ပေါ်လို့ရိုင်းတယ်ဘာလဲလူအသက်တဲ့အရေးကြီးတာမရှိဘူးဆိုတော့ပေါ်လို့ရိုင်းနေရောဆိုတော့အေးဘောအမှန်တာဘောသူတို့ကတကယ်ဆိုရင် NUG ဘက်နဲ့ဘက်တော်သားအုပ်စုတွေပေါ်လို့ရိုက်မှာပေါ့ဒါတွေကိုကြည့်ပြီးတော့ရင်းထဲမှာခုလူခုလူဖြစ်မှာပေါ့သူတို့ကအဲ့မျိုးဝင်ရေးချင်တဲ့စာရှိတယ် NUG ဘက်တော်သားတွေရေးချင်တဲ့စာတန်းတန်းရှိတယ်အဲ့စာတန်းမပါပါလို့သူတို့ကခုလူခုဖြစ်တာပေါ့သူတို့ကရေးချင်တဲ့စာရှင်းရှင်းလေးသူတို့ရေးချင်တဲ့စာရှင်းရှင်းလေးလူအသက်တွေကိုရင်း၍ငါတို့နိုင်ငံရေးတည်ဆောက်မယ်လူအသက်တွေကိုရင်း၍ငါတို့နိုင်ငံရေးတည်ဆောက်မယ်လူအသက်တွေကိုရင်း၍ငါတို့နိုင်ငံရေးပြည်ပေါင်းယူစင်မြို့တည်ဆောက်မယ်ဆိုပြီးတော့သူတို့ကရေးချင်တာဒါပေမဲ့ခက်တာဘိုးချုပ်မူကြီးကအဲ့လိုမရေးဘူးလူအသက်ထက်ရေးကြည့်တာမရှိပါဘူးလို့ကြီးလိုက်တော့အဲ့ဒီမှာဖက်ကော့တွေဖြစ်တာပေါ့ဗျာဒါပါပဲသဘောကတော့ရှင်းရှင်းလေးဖက်ကော့ဖြစ်တာပေါ့ဆိုတော့ဘိုးချုပ်မူကြီးကရှင်းရှင်းလေးရဲ့ तू ဟာလူအသက်ထက်ရေးကြည့်တာမရှိဘူးဆိုတဲ့စကားကို तू ဒီ2021ခုနှစ်ကိုဗစ်ကာလမှာ तू ပြောခဲ့တယ်ကျွန်တော်တို့အဲ့စကားကို तू နင်းပြီးပြောခဲ့တယ်ဝေမှန်ခဲ့တယ်လူအသက်ထက်ရေးမကြည့်ဘူးဆိုရင်ခင်ဗျားအခုလူတွေတင်းနေဖို့ကျွန်တော်ပြောခဲ့တာအဲ့တော့ကျွန်တော်ပြောတာကိုယ့်ကိုပြန်ကြည့်ပြီးကိုယ့်ကတော့ပြန်ကြောက်တယ်မှန်တိုင်းပြောတာခုမှကိုယ့်ကိုပြန်ကြောက်အာငါကတော့ကြိတ်တာပဲတော့ခုကြမှာဟောအားလုံးကြိတ်တာများတာပဲခုမှတွေးတာအဲ့တော့မတွေးကြိတ်တာကိုကပါလို့ဆိုကိုပြည်သူလူလူတော့ဟောက်တော့ကြည့်ပြီးတင်းတယ်တင်းပြီးလှော်တာပေါ့ကြိတ်တာပေါ့ဟမ်ပြည်သူတွေကိုဗစ်နဲ့တေချေရရဲ့ကိစ္စတွေမှာဆရာဝန်တွေကိုကြိတ်ဘိုးချုပ်မူကြီးကိုကြိတ်ကြိတ်တာအခုကြာမှကိုကဟောငါကြမ်းနေဟာအခုတော့ဘိုးချုပ်မူကြီးအဲ့စကားအဲ့တော့ပြောခဲ့ဘူးလေပြောခဲ့တော့အဲ့စကားရဲ့အခြေခံကဒီဟိုမှာပါသွားတာပေါ့အခုဓာတ်ပုံတွေမှာထွက်လာပါပြီဓာတ်ပုံတွေထွက်လာတော့ကြည့်ဩလူတရီညောမှန်ပါတယ်ခင်ဗျားတို့ကျွန်တော်ယူလေးပဲတွေးကြည့်မယ်ဗျာ Dead man tell no tales ဆိုတဲ့စကားကိုကြည့်ဘူးတယ်မလားနော်Johnny Depp ရဲ့ဇာတ်ကောင် Johnny Depp ရဲ့ဇာတ်ကောင် Dead Man Tell No Tales ဆိုဇာတ်ကားလို့ပေါ့ဗျာတေသွားတဲ့လူကတော့ခင်ဗျပုံပြင်ပြောစရာအကြောင်းမရှိဘူးလေတေသွားတဲ့လူတွေကပုံပြင်ပြောလို့မရတော့ဘယ်ပုံပြင်မှပြောလို့ဘယ် story အကြောင်းမပြောလို့မရတော့တေသွားမှာတော့ခင်ဗျဘာအကြောင်းမပြောလို့မရတော့အဲ့တော့လူသက်တဲ့ရေးကြည့်တာရှိတာမင်းလူသက်တဲ့ရေးကြည့်တာဘာရှိလို့တော့ခင်ဗျတို့ကြောရှင်ခင်ဗျတို့ကျွန်တော်သက်ရှင်နေသေးတဲ့ပြည်ကျွန်တော်တို့ဖြစ်ချင်တာလေးတွေကိုတဖြည်းဖြည်းချင်းအသွင်ပြောင်းယူလိုက်ရတယ်တေသွားကြည့်ပြီးသွားပြီတချို့ပြောသေးတယ်တေရင်ပြီးပြီတဲ့တေရင်ပြီးပြီလို့ပြောတာအယူတွေပြောတာကျွန်တော်ရှင်းရှင်းလေးမယုံဘူးအစတည်းယုံကြည်မရှိတာတေရင်ပြီးပြီလို့ပြောရတာအယူတွေပြောတာအဲ့တော့အသက်ရဲ့ရေးကြည့်တာဘာမှမရှိဆိုတဲ့စကားလုံးကပိုမှန်တယ်။မှန်တဲ့အသက်ကျွန်တော်တို့ရဲ့ရှင်သန်နေစေအသက်ရဲ့ရေးကြည့်တာဘာမှမရှိဘူး။ကျွန်တော်တို့ကိုယ့်အသက်ကိုစောက်ရှောက်အောင်ကိုယ့်ကိုစောက်ရှောက်အောင်စောက်ရှောက်ပြီးတော့ကိုယ့်ရဲ့ရှင်သန်နေစေတစ်ချောင်းလုံးမှာတနေ့ထက်တနေ့ပို့ပြီးတော့ကျွန်တော်တို့ကကိုယ်ဖြစ်ချင်တာလေးတွေကိုလုပ်ချင်တာလေးတွေကိုပျော်ချင်တာလေးစိတ်ချမ်းသာလေးလုပ်ဖို့လိုအပ်တယ်။အဲ့ဒါကိုပြောတာရှင်းရှင်းလေး။အဲ့ဘိုးချုပ်ကြီးကလူအသက်ရဲ့ရေးကြည့်တာဘာမှမရှိလို့ပြောတာကိုလူအသက်တွေကိုရင်း၍ငါတို့နိုင်ငံရေးစင်မြင်တိဆောက်အောင်လို့ပြောတဲ့အုပ်စုကပေါက်ကွဲတာပေါ့ဗျာ။ရှင်းနေရပါစပောက်ခွဲပြီးတော့ဟာဒီစာမျိုးရေလွတ်နေတယ်ပေါ့ဝါးရပြတာ BBC ရအစအာလွတ်တဲ့ရေးကြည့်တာမရှိဆိုစာရန်ပါတဲ့ဟာကိုပုံစံကြီးတို့ကလွတ်တယ်အဲ့ဒါမှားလို့လားမှားလေတာရှိလို့လားမမှားဘူးလေလွတ်တဲ့ရေးကြည့်တာမရှိဘူးဆိုတဲ့ဟာကိုလွတ်တာမှန်တာပဲလွတ်တဲ့ရေးကြည့်တို့ကိုယ်နိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားအားလုံးကိုတားတို့သမီးတို့ရေးကိုယ်တဲ့ရေးကြည့်တာမရှိဘူးတားတို့သမီးတို့အသက်ရှင်သန်နေသေးတယ်ရွေ့နိုင်ငံကိုပြည့်ပြည့်ပြောင်းလဲခြင်းနဲ့တိုးတက်ခြင်းနဲ့ဆိုလုပ်လို့ရတယ်ဒါပေမဲ့တားတို့သမီးတို့တည်သွားတဲ့ခါကျရင်တော့ဘာမှလုပ်လို့မရတော့ဘူးဒါပဲအဲ့တဘောပဲအဲ့ဒါကြောင့်ဒီဟာလွတ်နေတဲ့ဟာဝဲ definition တွေရှောက်ဖွင့်နေကြအလကားရှောက်ဖွင့်နေတဲ့ရှင်းရှင်းပြောရရင်တော့ဒီစကားတဲ့ကောင်းတာဘာရှိသေးတော့
ဟုတ်လားကျွန်းရင်းလေးလက်ရှိအချင်းချင်းမခင်းချင်းမှာ NUG ရဲ့လူတွေကလူအသက်တွေကိုရေး၍လူပေါင်းများသောလူတောင်းပေါင်းများသောတိမ်ပေါင်းများသောရဲ့အသက်တွေကိုရေးပြီးတော့နိုင်ငံပလင်တိဆောက်ဖို့လူအလောင်းပေါင်းများသောပေါ်နိုင်ငံပလင်တိဆောက်ဖို့ NUG ကစ조사တယ်ပိုချမူကြီးကလူအလောင်းပေါင်းများသောနေသနေအောင်စဉ်းစားတယ်စဉ်းစားမှုစဉ်းစားနေမတူတဲ့ခါကျတော့အဖြေကထွက်နေအဲ့တော့တို့ရောအရှင်ပြတို့နဲ့ဆန့်ကျင်ပဲကြီးတို့တင်ချင်းနဲ့ဟာမရတဲ့ခါကျတော့ပောက်ကွဲတာပေါ့ဗျဒါပါပဲအဲ့တော့ဟိုဘက်ဦးစုကဟိုမှာဆက်ဆက်တွေခါပြီးတော့ထားပါဖြစ်နေလို့ကြားတယ်ဒါကြည့်ပြီးတော့လို့ဒါမှမှားတဲ့ဗိုလ်ချုပ်ကြီးကလူအတရေကြီးကြမရှိလို့ပြောတာဟုတ်ဗျလူအတရေကိုချနေရွေးနိုင်ငံပြဟုတ်တိဆောက်ပြီလို့ရေးရင်တော့သူတို့လက်ခုပ်တီးဒီမှာပေါ့အခုကဗိုလ်ချုပ်ကြီးကလူအတရေကြီးကမရှိဘူးသားတို့သမီးတို့ရေးလို့ပြောလိုက်တာဟုတ်အမှဆက်ဆက်တွေခါကုန်တယ်လို့ပြောတယ်နောက်တစ်ခုအဲမှာယူစီရဲ့ဖော်ပြတယ်ရုရှားကိုဗိုလ်ချုပ်ကြီးသွားမလားမသိဘူးဆိုတာမျိုးဖော်ပြတယ်ကျွန်တော်ပြီးခဲ့တဲ့နေတော့ကပြောတယ်ဗိုလ်ချုပ်ကြီးရုရှားကိုသွားဖို့ရှိလိမ့်မယ်အနည်းနဲ့မြန်မယ်ကျွန်တော်တို့ဂျာနယ်မှာဖော်ပြခဲ့တာကရက်တည်းနဲ့ဟိုသတင်းတော့မှန်တယ်ဒါပေမဲ့ရက်လွဲနေတယ်အခုတော့ဗိုလ်ချုပ်ကြီးရုရှားသွားမယ်ဆိုတဲ့ကိစ္စက BBC တောင်ဖော်ပြလာပြီဆိုတော့ကျွန်တော်တို့ခိုင်မှာပြောလို့ရပြီ။ဘာလို့လဲဆိုတော့ BBC ဆရာဗျာ BBC ကသတင်းတော်တွေဆိုတော့ဗိုလ်ချုပ်ဇော်မင်းထွန်းနေရမယ်ခင်ဗျလင်မယားလို့နေနေတာ။ကျွန်တော်ပြောလေမောတယ်။ BBC ကသတင်းတော်တွေကဗိုလ်ချုပ်ဇော်မင်းထွန်းလင်မယားလို့နေတာ။နော် BBC ကဘယ်သတင်းတော်လဲမမင်းနဲ့ကျွန်တော်ပြောရတဲ့နံပါတ်တက်ပြောလို့ရတယ်။ BBC ကချို့သတင်းတော်တွေနဲ့ဗိုလ်ချုပ်ဇော်မင်းထွန်းလင်မယားလို့နေတာ။ခင်ဗျ2အိတ်လို့နေနေတာ။ကျွန်တော်တို့သာတက်လာနေလို့ဖုန်းတကောက်ခေါ်လို့မရတာ။သူကဒီလိုနေတာ။အဲ့တော့ဒီလိုရေးမှာတော့ BBC အောင်ရေးပြီးဆိုမှတော့ဒါသိကြတယ်။သိမကြခင်ဒါဗိုလ်ချုပ်ကြီးရုရှားကိုသွားဖို့ရှိတယ်လို့ပြောလို့ရတယ်ဒါဗိုလ်ချုပ်ကြီးကိစ္စဘာလို့ဘူရတီးယားလဲသူတခုခုတော့ပြောခဲ့မှာထင်ပါတယ်နော်ပြီးတော့ဗီလာရုစ်တို့ဘာလို့လဲသွားရင်သွားမှာပေါ့ပြောမရဘူးလေဒါတခုပေါ့ဆိုတော့နောက်တော့ကျွန်တော်ဒီနေ့အဲ့ရပြောရင်းနဲ့ကျွန်တော်ဒီနေ့အပိတ်လေးတခုပြောချင်တာကနည်းနည်းလေးရိုင်းလိမ့်မယ်ကျွန်တော်တို့ပြည်သူလူထုကို message ပေးချင်တာပါဒီနေ့ကတကွေးညပြောရတယ်မကောင်းအားတော့နားတယ်ဒါပေမဲ့တော်တော်လေးပြောမယ်စောက်ယူတွေပြောတာမှန်တယ်များကိုလိုက်မလုံနဲ့စောက်ယူတွေပြောရလို့စောက်ဘောဖြစ်တတ်တယ်အဲ့ဒါလေးပြောချင်တာကျွန်တော်မပြောကတော့ပါရဲ့နော်တချို့မိဘပြည်သူတွေကတောင်းမယ်ဒါပေမဲ့ကျွန်တော်တို့ချင်းသာပြောချင်တာစောက်ယူတွေပြောတာကိုလိုက်လို့ရင်ကိုကစောက်ဘောဖြစ်တယ်ဒါပဲအဲ့တော့စောက်ယူတွေပြောတာကိုလိုက်လို့ရင်ကိုကစောက်ဘောဖြစ်ပြီးတော့အဲ့စောက်ဘောဖြစ်ရုံနဲ့မဟုတ်ဘူးစောက်ဘိတ်မှဖြစ်လာတယ်စောက်ဘိတ်ဖြစ်ပြီးတော့စောက်တလို့ရောက်လို့ကိုအဲ့ပြဿနာရှိတယ်ဒါကြောင့်စောက်ယူတွေပြောတာကိုကျွန်တော်တို့ပြည်သူလူအချို့ပြည်သူလူညီငယ်ညီမငယ်တွေနဲ့ရှောက်မလုံနဲ့စောက်ဘောဖြစ်လိမ့်မယ်စောက်ယူတွေပြောတာကိုရှောက်လို့ရင်ကိုကစောက်ဘောမှန်းတည်သွားလိမ့်မယ်အစောက်ဘောမှန်းတည်သွားရင်စောက်ဘောမှန်းကိုကိုတည်သွားမယ်အဲ့တော့စောက်ဘောမှန်းတည်ရင်လည်းကိုကိုတည်တယ်လို့ပြဿနာမရှိဘူးပြင်လို့ရမယ်စောက်ပေါ်မှာကိုကိုမသိပဲရှောက်လို့ရနေစောက်တလို့ရှောက်လို့တက်တယ်စောက်ပင်းဖြစ်ပေါ့အဲဒါကြောင့်ပြည်သူလူထုတချို့လူငယ်ညီငယ်မပြောချင်တာစောက်ယူတွေပြောရှောက်မလုံနဲ့ဘာလို့လဲဆိုတော့မီမီဝင်းဘတ်နော်ဟိုအမေရိကန်မီမီဝင်းဘတ်ဒူဘိုမူကြီးတို့ဘာလို့ညာလို့လုပ်တယ်သူကိုယ်တိုင်တော့သူ့ဘဝကသူဘာမှမသိဘူးအခုမှထပြီးပြည်သူတွေရှုရှဲတယ်မြန်မာတွေကြမှထနိုင်မယ်ကြည့်တာအမေရိကန်မှာတော့လူယာဝင်တာမဟုတ်တဲ့အမျိုးသမီးတော့မီမီဝင်းဘတ်ကမှထပြီးတော့အာဘာဖြစ်လဲညာဖြစ်တော်လိုင်းကြီးကအောင်တော့မယ်အောင်ဖို့အလားအလာရှိတယ်ပြောတယ်အသူပြောလို့ရှောက်လို့ကြည့်စောက်ယူပြောတာရှောက်လို့စောက်ပေါ်ဖြစ်ပြီးတော့ကိုကစောက်ဝင်းဖြစ်ပြီးတော့စောက်ရဲလုံနဲ့အဲမှာစာဖြစ်မှရှိတဲ့ဘဝနဲ့တည်ကုန်နေပြီအဲ့ဒါကြောင့်လုံကြည့်ပေါ့ဗျာမီမီဝင်းဘတ်တို့ကတော့ပြောတာယုံကြည်လုံကြည့်ပေါ့မီမီဝင်းဘတ်ဆိုတာတကယ်သူကိုယ်တိုင်ဆောင်ယူဘာလို့ဆောင်ယူလဲတိလားမြန်မာပြည်လည်းတခါသူမရောက်ဘူးရောက်တော့ရောက်ဘူးတခေါက်မြန်မာပြည်ရဲ့မြန်မာပြည်ရဲ့ရှိသမျှနေရာတို့သူမရောက်ဘူးရောက်တဲ့နေရာအကောက်ကလေးသူကြည့်ပြီးတော့သူပေါင်းသိပတ်သက်ခဲ့တဲ့စစ်ဘုံချုပ်တွေနဲ့သူခင်မင်းချင်းနေပြီးတော့နော်စစ်ဘုံချုပ်တွေနဲ့အတူတူပလူပလူလှုပ်ပြီးမှပြန်သွားပြီးမှအခုမှထပြီးဆောင်ကြည့်ဆောင်ရထပြောနေအဲ့ဒါဆောင်ယူလို့ပြောတာပြီးတော့ဘာမှလည်းမသိဒီဘာမှမသိအဲ့တော့ဒီလိုဒေါ်မီဝင်းဘတ်ကိုတွေ့ပြီးပြောလိုက်ပါကြော်မျိုးမင်းကပြောတယ်လို့သူနဲ့ Facebook မှာ Messenger မှာတစ်ခါသူ့ကိုလာပြောမှုတယ်လို့ပြောလိုက် Messenger မှာလာပြောတယ်ပြောတော့သူဖြေတဲ့ကိုးကားကြောင့်ကျွန်တော်စိတ်ဆိုးပြီးသူ့ကိုကောထားလိုက်တီးထိလိုက်တယ်လို့ပြောပလိုက်တယ်လို့ပြောလိုက်နော်ဘာလို့ဆိုဟိုဘာခေါ်လဲဆိုတော့တော်လိုက်အောင်မယ်ဆိုတာတေးကြတယ်ဆိုလို့ရှိရင်အဲ့အောင်မထင်ရင်အဲ့မှာမြောက်ရီဘလောက်ကိုမြောက်ရီမျိုးဘလောက်ဖြစ်ဖြစ်နော်ကိုရဒီရန်ဒီမြွာပြည်ရဲ့တချို့မျိုးလောက်ဖြစ်ဖြစ်လာနေကြည့်လိုက်ပါလို့လာနေပြီးတော့တလားတော့လာနေပြီးတော့တတိရှိရှိတလားနေကျွန်မဘယ်နေမှာဘယ်ရောက်နေပြီတတိရှိရှိလာခဲ့ကျွန်မရှင်ကျွန်မကိုယ်ဥဆောင်တိုင်မယ်လို့စိန်ခေါ်လိုက်ပါလို့အဲ့ကြရင်ကျွန်တော်တို့ကသူပြောတဲ့ပြောရုံမယ်လို့ပြောလိုက်နော်ဒါအဲ့စောက်ယူတွေပြောရှောက်လို့ရင်စောက်လို့ဖြစ်မယ်နော်နောက်တစ်ခုကဒီဗာလဲမီမီဝင်းဘတ်တို့နောက်တစ်ခါရှိပါသေးတယ်တပုံးမဲရှားလူပြောတာရှိသေးတယ်ဟိုအမျိုးကြီးပဲအဲ့ကြောင့်စောက်ယူတွေပြောတာရှောက်လို့ရင်ခမတို့ပြည်သူလူစောက်ဘောဖြစ်လိမ့်မယ်အဲ့စောက်ဘောဖြစ်ပါမယ်လို့စောက်ဘောဖြစ်တာနေစောက်ဘင်းဖြစ်မယ်စောက်ဘင်းနေစောက်တွေရှောက်လို့ပဲစောက်တွေရှောက်လို့ရင်ကိုယ်တိုင်ကနေနိုင်တယ်ဒီဗာလဲဆိုတော့စောက်ပြရစောက်လူရမုန်းတဲ့လူဘွားရောက်သွားမယ်အဲ့ဒါတွေကိုခမတို့တချို့လူငယ် NUG ဘက်တော့ဒါနိဗိနိကြောင်များကိုသိနေကျွန်တော်ပြောတာပါရုံရင်ဆက်လောက်ကြလို့ပဲပြောရင်းနဲ့ဒီတော့တော့ပါပဲအားလုံးပဲကိုကြီးသားတွေရှိပါတိုင်းပြည်ပေါ်စေနာမထားပါသစ္စာရှိပါကိုယ့်နိုင်ငံသားချင်းချင်းအပြန်လန်တက်ဖြတ်နေကြတာကိုလက်ခုပ်လောကတီးပြီးပြောနေတဲ့လူမိုက်လူရန်ကလူသက်အချမ်းဖက်အားပေးသမားခင်ဗျားဖြစ်နေသလားဆိုတော့ပြန်လဲမိကုန်းတော့ပြောရင်းနဲ့ကိုနိုင်ပါဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆုံးချိန်ပါတယ်ခင်ဗျား